ذل باري شبرا إيمانه أيمانه بسمي بزاه باري شبرا يا سيدوكي أنت كارا ما يمدو مينا نان بيجاوكتو إيمان ديباسارا
စာလုံးရွာဓမ္မရန်တိမောဂုံရတာကျောင်းတက်ခြင်းတွင်၌ဒီကျောင်းတက်တာအတွက်တရင်သုံးစံပြောင်းဝတ်တော်မူကြပြုကုန်သောပရိယပတိပတ္တနာဝန်ဆောင်သံဃာတော်အရှင်သူမြတ်များနှင့်တူပါမန္တိတန်ဒေသာတိအမရဗုဒ္ဓမြတ်နိုင်အမောပြုလည်းရဲ့ညွန်နယ်သိသိကျေးရွာသိသိရပ်ပါအသိသိဒေတာအသိသိကျောင်းတက်အသိသိလုံးလံပရိသောစံပြောမွေရောင်းမူကြလည်းရပရိယပတိပသာနာတံဝန်မြာတို့ကိုကျွစားမယုတ်ပွားများအထုတ်တော်မူကြသည်မမရောအရှင်မြတ်တို့၏ဘောင်းရဲ့ခံရဲ့မေတ္တာရဲ့ဩဝါဒရဲ့တို့ကိုခံယူပြီမြုံမင်းမြုပ်ပါယမင်းယပါယောမိယောပါနာယကလူချင်းမင်းအပေါင်းတို့အားဥဒိတ်တာဗန်းစင်းလည်းရသန္နကသွားမအတုတကအလုံးမအကြောင်းတကားအကြောင်းမဘုရားတကားဘုရားအမဓမ္မဒါနကုသိုလ်ရှင်အတိတိတို့နဲ့မာလိတဒေသာရှင်နေလုံးဆိုင်ရာဓမ္မရန်တိနိဗ္ဗာန်ကုသလဒါနဒါနပစ္စယနုကဟပစ္စည်းလေးပါထောက်ပံ့ရေးအတုတော်အသင်းအသင်းဝင်အလှူရှင်ကြီးများနဲ့ဒါနအကျိုးတော်ဆောင်တို့ပစ္စည်းလေးပါကိုခံယူပြီးဝိယဝဇ္ဇလူငယ်မောင်မဲအပေါင်းတို့လောအားဌာနကိုခံယူလည်းရဲ့ဓမ္မရန်တိမောဟဝိပဿနာတရားစဉ်လုံငန်းစဉ်ပြောင်းဝါရေးသာသနာ့နုဘဟပင်မဝိယဝဇ္ဇအသိဉာဏ်မှကြီးမူခြင်းမှပြုလုပ်အပ်သောပင်ညာကာလစပောင်းတော်လဘရံတန်ရှင်မြေဝန်းနှင့်63ချိန်မြောက်ဓမ္မရန်တိမောဟဝိပဿနာစေရဲ့အတိတ်ထံအလုတ်တဲ့အလုတ်ပြီးအထူးတရားစကံဝန်ကြီးသုံးရက်မြတ်သောနေ့ဒီသုံးရက်မြတ်သောနေ့ဖို့တွင်ဘုရားမရှိတော်သံဃာတော်အရှင်မြတ်တို့နဲ့တကွာတရားဝင်တရားနာတရားနဲ့တရားအထုတ်တော်မူကြလူကုန်တော်ယောဂိတုရာတဲ့900ကျော်လို့ဤသီလဓမ္မာတိပညာတိတ်တာသုံးရက်အချင်းမြတ်အကုန်လုံးကိုအာယုံပြုပြီးတော့အာယောဂအာရမြားဖြင့်တရားပြုဝိညာဉ်ရှင်ပြေသာလာရောက်စက်ကလူတန်းကြတဲ့ဗရာဇိလင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့မန္တလေးမြို့နှင့်အနန္တကောင်းဝင်ကျေးဇူးရှင်နဗန်တော်မိဘများဥဒိတ်တာမန်စင်ကျေးဇူးဆက်ကောင်းအားဖြင့်ကိုမြုံမင်းသိန်းဒေါက်တာအေးတော်တာချွန်မိသားစုများမှလူတန်းစက်ကပူဇော်ချခြင်းဖြစ်ပါလေတရားနေသောအာရဘုရောပြင်ကျွမ်းလာမြို့နေဥတ္တမောင်မိသားစုနဲ့မန္တလေးမြို့နေအင်ယာထွန်းတိုက်ခမ်းဥတုညီမဒွကြီးမိသားစုများမှတူတန်းဆက်ကပူဇော်ချခြင်းဖြစ်ပါလေ။တမန်အဖျော်ရည်စစ်ပစ္စည်းနဲ့တော်ဟာ73စီသစ္စာမြတ်တဲ့အလင်းမြတ်အလုပ်ပါလူလန်းစကပူတော်ကြတဲ့ကုသိုလ်ကောင်းမှုရှင်ကြီးများလာတော့63ချိန်မြောက်တရားစကားဝင်အမျိုးသမီးယောဂီများရဲ့ပေါင်းစုတဲ့ကောင်းမှုမင်္ဂလာအပြင်လူလန်းစကပူတော်ကြသည့်အပြင်မှာတိဆောက်ရရှိသောဓမ္မရန်တိပရိယတ္တိစာသင်္တန်ကြီးချင်းမြောက်ရေးအတွက်မအတိအလူတော်တွေချက်သုံးသိန်းတို့ကိုလူလန်းစကပူဇော်တမှုပြုကြပါလေဆက်လက်ပြီးတော့ဒီဆောင်လေးရှိတဲ့သံဃာရောင်မဟာသာသနာဓမ္မဗိမာန်တော်ကြီးချင်းမြောက်ရင်ပြီးစီးနိုင်ရဲ့အတွက်မန္တလေးမြို့မဟာမြိုင်နဲ့နေထားတဲ့ဘုဒ္ဓဆွေအားယေဆု၍မိခင်ဒုက္ခင်ကြီးအားဥဒိတ်တာပန်းစင်ကျေးဇူးဆက်တော်အပြင်တမီးမအီအီတန်မိသားစုများမှာတက်တဲ့တောင်းတမန်ရောတဲ့နေထားခင်ကုသံတိမိခင်တော်ဘုဒ္ဓအားယေဆု၍တမီးတော်ဤရှင်မိသားစုများမှာဓမ္မဘုရားအလုံးမေးချမ်းသာတော်ဆက်လက်ပြီးတော့ဒုတိယတပ်အခန်း၅မှာလိစ္ဆန်ကွန်ယောဂိများပေါင်းစုတဲ့ကောင်းမှုမင်္ဂလာအပြင်ဗိမာန်တော်ချင်းမြောက်ရေးတဲ့မာတိတော်မေးချမ်းသာတော်တို့ကိုလူလန်းဆက်ကပူဇော်တော်မူပြုကြပါလေဆက်လက်ပြီးတော့ပရိယတ်တိသာသနာကြီးမြန်စွာသောပစ္စည်းအောင်မြင်နိုင်ရေးအတွက်မန္တလေးမြို့နေကုသန်းစုမမောမိသားစုများကနေပြီးတော့မတိတူတော်ငွေ
ချက်၅သောင်းအပြင်လူလန်းဆက်ကပူဇော်သမှုပြုကြပါလေထို့ပြင်မှာဓမ္မရဏိပရိယတိစာတန်စာစာတန်ခမ္မစာချခမ္မညာစာသောပစ္စည်းအောင်မြင်နိုင်၏ဆိုမလေးမျိုးနိနနာကံကိုကျေးဇူးရှင်မိဘများဥဒ္ဒတာပါစဉ်ကျေးဇူးဆက်တော်အပြင်တော်ချပြုချွတ်ချုပ်ပြုအထယ်ဆိုင်မိသားစုများကနေပြီးတော့မကြည့်သူတော်ငွေ7,000လို့ဗရာပြွေးညာရှိပြင်းလို့လူတန်းဆက်ကဘုသောသမှုပြုကြပါလေဆက်လက်ပြီးတော့ထာဝရမူရိသားပင်အမြင်အပြင်ငင်းကြီးထက်အခန်း14တရားစကားဝင်မြတ်ရောက်ပြီများရဲ့ပေါင်းစုတဲ့ကောင်းမှုမင်္ဂလာအပြင်တသိန်းတောင်းကြီးရဲ့မြတ်ပြည့်ကြီးရောလေဦးတောင်းကျော်ဒေါ်မင်းမြင့်မှုမိသားစုများမှာတသိန်းချဲတမန်မန္တလေးမြို့နယ်ဘုံဝင်နိုင်ဒေါ်ဆန်းဆန်းဧသမီမိုက်ယူစနလူမိသားစုများမှာ7000ကျပ်တို့လူလန်းမှုပြီးစွမ်းရေမီသက်ဆောင်တော်အပြင်မန္တလေးမြို့နယ်ဥဖိုးနီတတင်အောင်တာဦးဝိစိတ်တံမိသားစုများမှာစက်တသိန်းတို့လူလန်းကတရားစကားမလို့ဒီအာရဌာနာအပြင်မပင်မမာစေခြင်းကြောင့်စွမ်းဆန်တော်ဆယ်ပိုင်းအပြင်ကွယ်လွန်သူများဖြစ်ကြသောဖတ်သည့်ဥပိုလ်ကမိခင်တော်တွင်အကိုကိုမောင်ဆန်ကိုအောင်တန်းနှင့်သူဖြစ်သူကိုညီကြီးတို့အားယေရှု၏စံပေပါမိသားစုများကနေပြီးတော့စွမ်းဆန်တော်ဆယ်သိတို့ကိုလည်းပဲတရားပြုဉာဏ်ရှိပြီလို့သူတန်းဆက်ကပူဇော်သမှုပြုကြပါလေအထက်ပါသူရှင်ချင်းများနဲ့တကောကယနေ့ယဝေသိတိမှတရားနာတရားခံဆရာလာကြလေကုန်သောအမေအပါဒီဘုံမောင်းတို့မှစေတော်မြတ်တရားဝိသုဒ္ဓဆင်အားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့နိဒ္ဒနာဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန္ဓာသစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနီပါဠိတော်ဝိသုဒ္ဓိမေအထက္ခရာမေမဟာတိကမဟာတတိပဒံပါဠိတော်တို့အခြေခံ၍ဟောကြားသောအခြေခံဝိပဿနာရှိပွားနည်းအလုံးစင်တရားတော်ဤတရားတော်ဤသို့မောကြားသည်မနာကြားကြသည်တရားပိုင်ရှင်ဖြစ်တော်မူသောတောလောကထုတ်တာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံငါဟုအာယုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ဉာဏ်ဖြားပြကရောလကြပါအောင်စုနမောတသေဘဂဝါဘဂဝါသမ္မာသမ္ဗုဒ္ဓံနမောတသေဘဂဝါဘဂဝါသမ္မာသမ္ဗုဒ္ဓံနမောရှင်သာမဏေဗုဒ္ဓ၏အလိုတော်ကြာကျေးဇူးတော်ရှင်အရဟန္တသစ္စုဖြစ်တော်မူသောဘုဂဝံဆရာတော်ဘုရားတိဉာဏ်တော်ကိုဥတိမ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်းဆရာတော်ဘုရားတိရေတာဒီကုန်းတော်မူခဲ့သောမူလနှစ်ပြာလင်္ကာဆောင်ပုဂ္ဂိုလ်ဉာဏ်ညာဖြားလျာရပ်ပါပုံစံပြီးတရားဝင်စားလိုက်ကြရအောင်ဘုရားမြတ်သာသစ္စာမြတ်ကိုဒေဝုဒ္ဓေါသေသာသစ္စာတေဝုနာမိသုမI'm not.
စစ်ချမ်းသာလို့တိုင်းပြီးဟောကြားလက်နဲ့တော့တရားဓမ္မများအာရဏဝါစစ်တော်ပဲဆက်လက်နိုင်ယူမှတ်သားနိုင်ကြပါပြီတို့အားလုံးယနေ့ယဝေတိတိမှာတရားနာတရားထိုင်ကြရတာကြတဲ့ဘုရားတန်ခါတော်အရှင်သမီးများနဲ့တကွာအမျိုးသားအမျိုးသမီးယောဂီသူတော်ရှင်များတိတ်ခါရှင်ဆရာကြီးဆရာလေးများနဲ့တကွာသာသနာအကျိုးတော်ဆောင်များဓမ္မရတ္တိမေတ္တာစုများအလွတ်ရှင်လူမများအားလုံးသောသူတော်ကောင်းတို့ကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းခရယာနှလုံးအိမ်ဤကြည်လင်တန်ရှင်းခြင်းနဲ့ပြည့်စုံကြပါလိမ့်မယ်ရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူအပ်သည်မြတ်သစ္စာဓမ္မဒေသနာအလုတ်တင်အလုတ်သေးတရားများကိုနားလဲနားနိုင်ကြပါစေနားတဲ့အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲကျင့်ကြံကြုံကိုပွားများအထုံးပြီးဤဘဝဤခန္ဓာနဲ့အရိယာပုဂ္ဂိုလ်တို့ပုဂ္ဂိုလ်များသူတော်ကောင်းရတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့တစ္ဆာဓမ္မဖြင့်ကျေးဇူးမဆမင်မမေတ္တာအာတိတဝန္တာဝန္ဒနာဖြင့်ရှေးဥစွာမေတ္တာပို့လို့အပ်ပါလေအလုံးဈာမချမ်းသာသာသနာပြုတော်မူနိုင်ကြပါစေမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေးဥစွာမေတ္တာပို့လို့ပြီပြီဆိုတော့သွားလုံးကအမိမနိဗ္ဗာန်ကဆွေတော်မြတ်တော်များအားဘုန်းကြီးများယနေ့ညနေပိုင်းယေရှုဆက်ဟောကြားရမည့်တရားကတော့အခြေခံဝိပဿနာအစုပွားနည်းအလုတ်တင်တရားအဲ့တော့ခန္ဓာဉာဏ်ရောက်ဝိပဿနာအလုတ်ကိုလုပ်တော့မယ်ဆိုအခြေခံနိုင်မင်းဖို့လိုပါလေအဲ့လိုအခြေခံနိုင်မင်းဖို့အတွက်ကိုဘုရားရှင်ဘုရားမြတ်ကြီးဤအလိုတော်ကြဝိသုဒ္ဓိမဂ္ဂလာတဲ့ပါဠိတော်ကိုမူပြုပြီးတော့မှဘုရားရဲ့အလိုတော်ဒီအတ္တကရာဆရာများဒီကာဆရာများကဝိပဿနာအားထုတ်တဲ့အခါမှာအခြေခံကြားကြားနာနာပိုင်းပိုင်းနိုင်နိုင်ထိတိမိမိဖြစ်ကုန်ဆိုပြီးတော့မှပရိညာ၃ပါးလက်ခံတာပါလေပရိညာ၃ပါးလက်ခံပါဘုရားပရိညာ၃ပါးလက်ခံတာဟုတ်လားဒီပရိညာ၃ပါးကိုအစဉ်ကလေးထားပြီးတော့အလုံးလုံးမှဆိုရင်ဒါနိဗ္ဗာန်ကိုဝန်ဆောင်နိုင်တယ်ဒါကြောင့်ပရိညာ၃တန်ကျင့်နိမန်တဲ့ပြောပါလေပရိညာ၃တန်ကျင့်နိမန်အဲ့ဒါပရိညာသုံးတန်နဲ့ပရိညာသုံးတန်မှာနမတ္တကညာတပရိညာတဲ့ဒီနမတ္တကဘာလဲလဲညာတပရိညာပါဗျာနမနဲ့ကတိရဏပရိညာတဲ့နမနဲ့ကဘာလဲလဲတိရဏပရိညာပါဗျာနမသုံးကပဟာနာပရိညာတဲ့နမသုံးကပဟာနာပရိညာပါဗျာပရိညာဘယ်နှပါးပါလဲသုံးပါးပါဗျာပြောကြည့်အောင်ညာတပရိညာတိရဏပရိညာပဟာနာပရိညာပရိညာဘယ်နှပါးသုံးပါးပါဗျာအဲ့တော့ပရိညာသုံးပါးမှာနာမတဲ့ညာတပရိညာညာတပရိညာဆိုတာဘာပြောတယ်လဲတေတံတေတံဓမ္မနံပစ္စတလက္ခဏာတလက္ခဏာဝတိနာဘဝတပိညာညာတပရိညာနာမဝိသုဒ္ဓိမေမာတိကဆရာများဝိသုဒ္ဓိမေထကရာဆရာများတို့ဆိုတာ ਨੇ ။တဏ္ဍမလို့ဘာပြောလဲဆိုတော့တေတံတေတံဓမ္မနံထိုထိုအရှိကတရားတို့ဤသစ္ဆတလက္ခဏာအတိဒီသောသဘောကိုတာလက္ခဏဝေတိနာတိတိအစွာအပြင်ပောတာဖြစ်သောပညာပညာတိညာတပရိညာဓမ္မညာတပရိညာမိဤဒါပရိညာသုံးပါးမှာနံပါတ်1ညာတပါတယ်။ဘာပြောလဲဆိုတော့ဒါဝိပဿနာအာမထုတ်ခြင်းတေတံတေတံဓမ္မနာမိမိဝိပဿနာရှုရမယ်အရှုခံတရား
ရားနှလုံးသွင်းကြတရားပဲအာရုံပြုကြကိုယ်အရင်ဆုံးရှုရမယ်ဝိပဿနာရှုရမယ်အရှုခံတရားကိုအရင်ဆုံးသိအောင်လုပ်ပြအဲ့တော့မိမိတို့ဝိပဿနာရှုတယ်ဆိုရင်ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာဓမ္မရှုရတာလည်းမင်းရင်ခန္ဓာမှာရှုတာအဲဝိပဿနာရှုရဆိုတာဗမာရှုရခန္ဓာမှာရှုရအဲ့တော့ခန္ဓာမှာရှုရတယ်ဆိုတော့ကိုယ်ဝိပဿနာရှုရမယ်ခန္ဓာကိုအရင်ဆုံးသိသိချာချာနားလည်ထားဖို့မလိုလားလို့လားဝိပဿနာရှုတဲ့အခါခန္ဓာမှာရှုရတယ်ဆိုတော့ခန္ဓာဆိုတဲ့နေရာမှာလည်းအထယ်ခန္ဓာနဲ့သဘောခန္ဓာပြောပါဦးအထေခန္ဓာတိပညာသဘောခန္ဓာတိပရမတိအထေခန္ဓာတိပညာသဘောခန္ဓာတိပရမတိဝိပဿနာရှုတော့အထေခန္ဓာကိုရှုရမလားသဘောခန္ဓာကိုရှုရမလားသဘောခန္ဓာကိုရှုရမလားပညာကိုရှုရမလားပရမတ်ကိုရှုရမလားပရမတ်ကိုရှုရမလားပညာကိုရှုရင်တော့တမထပေါ့ဗျာပညာကိုရှုရင်တော့ဘာလို့အဲ့တော့ဘုရားတို့မဟာသတိတံပါဠိတော်ကာယနုပတနာသတိပဋ္ဌာန်ဆိုတော့မှဒါဘုရားရှင်ကိုလိုမြတ်ကြီးကနိဗ္ဗာန်ရောက်ဖွယ်လမ်းလေးတွဲဆိုတော့မှနိဗ္ဗာန်သွားတဲ့နေရာမှာလမ်းလေးတွဲသတိပဋ္ဌာန်တရား၄ပါးသတိပဋ္ဌာန်တရားဘယ်နှပါး၄ပါးအဲ့ဒီသတိပဋ္ဌာန်တရား၄ပါးမှာကာယနုပတနာသတိပဋ္ဌာန်ကိုရှုဆိုတာဟောပါလေဘာလို့ကာယနုပတနာသတိပဋ္ဌာန်ရှုဆိုဟောလဲဆိုတော့ကာယနုပတနာယုတ်ရဲ့ဖြစ်ပျက်ကိုရှုတာဘာရဲ့ဖြစ်ပျက်ကိုရှုတာယုတ်ရဲ့ဖြစ်ပျက်ကိုရှုတာအဲ့တော့ကာယနုပတနာသတိပဋ္ဌာန်ကယုတ်ရဲ့ဖြစ်ပျက်ကိုရှုတာတဲ့ကျန်တဲ့ဝေဒနာတို့စိတ်တို့ဓမ္မတို့ဆိုတာကတော့နာရဲ့ဖြစ်ပျက်ကိုရှုတာဝေဒနာတို့စိတ်တို့ဓမ္မတို့ဆိုတာကနာရဲ့ဖြစ်ပျက်ဘာရဲ့ဖြစ်ပျက်လဲနာရဲ့ဖြစ်ပျက်ကာယနုပတနာကဒါဘုန်းကြီးတို့ယုတ်ရဲ့ဖြစ်ပြဲကာယပါရလဲယုတ်ရဲ့ဖြစ်ပြဲဝေဒနာတို့စိတ်တို့ဓမ္မတို့ကနာရဲ့ဖြစ်ပြဲဟောဒါပြည့်စုံတာဆိုတော့ဘုန်းကြီးယုတ်မှလည်းဖြစ်ပြီးရင်ပြန်ပါလေနာငါလည်းဖြစ်ပြီးရင်ပြန်ပါလေအဲ့တော့ဖြစ်ပြဲတို့တော့ဘာပါလဲတရားလို့နေယုတ်ရဲ့ဖြစ်ပြဲကသင်ရှားတယ်တဲ့ယုတ်ရဲ့ဖြစ်ပြဲကသင်ရှားပါလေနာရဲ့ဖြစ်ပြဲကသင်မွေတယ်နာယပြည့်ပြက်ကသိမွေပါဘုရားဘာတကရုပ်ရဲ့ပြည့်ပြက်ကချက်တတ်နေရုပ်ရဲ့ပြည့်ပြက်ကချက်တတ်ပါဘုရားနာယပြည့်ပြက်ကနုညံ့နေနာယပြည့်ပြက်ကနုညံ့ပါဘုရားအဲ့ဒါရုပ်ရဲ့ပြည့်ပြက်ကသိနေရုပ်ရဲ့ပြည့်ပြက်ကသိပါဘုရားနာယပြည့်ပြက်ကမြန်နေနာယပြည့်ပြက်ကမြန်ပါဘုရားဒါကြောင့်မလို့နေခွေးရာမှာမြန်ဆန်ရာတို့ချမ်းတမ်းရာမှာနုညံ့ရာတို့သင်္ချာရာမသိမ့်ဝိညာတို့တဲ့အဲ့တော့သင်္ချာတဲ့ဖြစ်ပျက်ကမှတစ်ချိန်တစ်ခါမှမမြင်ဘူးတဲ့ပုဂ္ဂိုလ်ဟာနုညံ့တဲ့ဖြစ်ပျက်ကိုမြင်ဖို့လွယ်ပါမလားလွယ်ပါဘူးဗျာလွယ်ဘူးတခါကြမ်းတမ်းတဲ့ဖြစ်ပျက်ကမှမမြင်ဘူးတဲ့ယောဂီဟာနုညံ့တဲ့ဖြစ်ပျက်ကိုမြင်ဖို့လွယ်မလားလွယ်ပါဘူးဗျာနေကွေးတဲ့ဖြစ်ပျက်ကမှမမြင်ဘူးတဲ့ပုဂ္ဂိုလ်ဟာမြန်ဆန်တဲ့ဖြစ်ပျက်ကိုမြင်ဖို့လွယ်ပါလားလွယ်ပါဘူးဗျာအတန်းကြောင့်ဘုရားရှင်ကိုလိုမြင်ကြီးကယောဂီတို့ပုံမလို့ကိုမြန်မြန်ဆန်ဆန်ဖြစ်ပျက်မြင်နိုင်ပါစေခြင်းအကျိုးကသင်္ချာရာအရှုခံကိုအရင်ဆုံးညွန်ပြလိုတဲ့အတွက်တတိပဋ္ဌာန်တရား၄ပါးမှာကာယနုပတနာတတိပဋ္ဌာန်ကိုစပြီးတော့ဟောပြီးတယ်လို့မှတ်ရမယ်เนาะအဲ့ကာယနုပတနာတတိပဋ္ဌာန်ဆိုတာဘုသူရဲ့ဖြစ်ပျက်ကိုရှုတာလေဘုသူရဲ့ဖြစ်ပျက်ကိုရှုတာပြန်ပြောဘုသူရဲ့ဖြစ်ပျက်တော့ဘုသူရဲ့ဖြစ်ပျက်ကိုရှုတာပါဗျာအဲ့ရုပ်ရဲ့ဖြစ်ပျက်ကိုရှုတာရုပ်ဆိုတဲ့နေရာမှာလဲအထယ်ရုပ်နဲ့သဘောပြပြောပါဦးအထယ်ရုပ်နဲ့သဘောပြပါဗျာကာယနဲ့ပြောရင်အထယ်ကာယနဲ့သဘောပါဗျာပြောပါလဲလေအထယ်ကာယနဲ့သဘောပါဗျာဒါနဲ့အထယ်ကာယနဲ့သဘောကာယအထယ်ရုပ်နဲ့သဘောရုပ်အဒီနှမျိုးမှလည်းပဲဘယ်ယုတ်ကပို့ပြီးတော့မှသင်္ချာနဲ့လို့မေးရင်အထယ်ယုတ်ဘယ်ယုတ်လဲအထယ်ယုတ်ပါဗျာအထယ်ယုတ်ကပို့ပြီးတော့မှသင်္ချာတယ်
ဒါကြောင့်မင်းသက်သာပြတာဘုဒ္ဓံဘုဒ္ဓတော်ဒိဋ္ဌဝါဘုဒ္ဓံဘုဒ္ဓတော်ပတ္တိတဲ့ရှင်ဥစ္စာမြတ်စွာဘုရားကဒီဝိပဿနာတရားကိုစတင်ပြီးတော့မှအလွတ်လွတ်တော့မယ်ဆိုရင်ဘာလဲစပြောလဲဆိုရင်တမာတိန်ဘိက္ခုဝေပါဝိတ္တဘိက္ခုဝေရှင်းသားခြင်းတည်းကတမာတိတမာတိကိုပါဝိတ္တရှင်ဥစ္စာပေါင်းများကြအဲ့ဒီအပြင်ရှင်းမှာဘာတော့လဲထိုင်ခြင်းဣရိယာပုဒ်ကိုမြတ်စွာဘုရားသင်ပေးတယ်ပဏ္ဏံကအာပုံစိတ်တော်ဘုဇုံကယပဏိတယပရိမုခသတ္တေဥပထပ္ပတော်ပဏ္ဏံကအာပုံစိတ်တော်တမလင်ဖွက်ခွေထိုင်လိုက်ပါအဲ့တော့တမလင်ဖွက်ခွေပဲထိုင်ထိုင်ဒုဒုပဲထိုင်ထိုင်ဒါမဟုတ်ဆိုရရတော့ကိစ္စမရှိပါဘူးပဲဘာဖြစ်လို့ကိစ္စမရှိဘူးလို့ပြောပါလဲရှင်ရှင်ခန္ဓာရဲ့ဖောက်ပြန်ပျက်စီးတာကထိုင်နေရင်လည်းဖောက်ပြန်ပျက်စီးမှာပဲရနေရင်လည်းအောက်ပြန်ပျက်စီးမှာသွားနေရင်လည်းအောက်ပြန်ပျက်စီးတာလျောင်းနေရင်လည်းအောက်ပြန်ပျက်စီးတာဒါဖြင့်ခန္ဓာကိုယ်ရဲ့အောက်ပြန်ပျက်စီးတာကလျောင်းထိုင်ရပ်သွားဒီပါသောဣရိယာပုတ်တိုင်းမှာအောက်ပြန်ပျက်စီးတာတွေမရှိဘူးလားရှိပါတယ်ခေါက်ပြန်ပျက်စီးမှုတွေခန္ဓာကမပြောင်းဘူးလားရှိပါတယ်ခိုင်မှအောက်ပြန်ပျက်စီးမယ်ရက်နေရင်မပေါက်ပြန်ဘူးလို့များခန္ဓာကပြောလားပြောပါဘူးရက်နေရင်မဖောက်ပြန်မယ်လျောင်းနေရင်မဖောက်ပြန်ဘူးလို့ကိုပြောလားပြောပါဘူးအဲလျောင်းနေမှဖောက်ပြန်မယ်သွားနေမဖောက်ပြန်ဘူးလို့များကရှိရလားရှိပါဘူးဖောက်ပြန်ပျက်စီးတာကတော့ယောဂတွေဣရိယာပုံ၄ပါး၄ပါးလုံးမှဖောက်ပြန်ပျက်စီးရမယ်ဟုတ်ကဲ့လားလျောင်းနေရင်လည်းဖောက်ပြန်ပျက်စီးမှာသွားနေရင်လည်းဖောက်ပြန်ပျက်စီးမှာထိုင်နေရင်လည်းအဲ့ဒီတော့အားလုံးတင်ပြတာလို့ဒီခန္ဓာနဲ့ယဉ်သိမြတ်နေပြီးတော့မှဒီခန္ဓာနဲ့နေလာတာအသက်ပဲဒါနှစ်ပေါင်း20 30စသည်အားဖြင့်40 50ဘယ်လောက်ရောက်နေပြီလဲဟုတ်လားဒီဒီမှာလို့နှစ်ပေါင်း80 40တောင်ရောက်အောင်နေပြီအဲ့တော့နှစ်ပေါင်းတလောက်ကြာပြည့်စွာနေတာကလည်းအမေစားတော့အမေမားတော့စသည်အားဖြင့်ပေါ့နော်အဲ့တော့တို့အမေမားတို့နေဆောင်အမေမားတို့အပါဝင်ပေါ့အဲ့တော့တို့အားလုံးသူတော်ကောင်းတယ်တို့ကနှစ်ပေါင်း45 60နေလိုက်တော့ခန္ဓာကိုယ်ကရှိတယ်တော့ဘုမလို့ပြောတာကသူများမဆက်နိုင်မဆုံးနဲ့ခန္ဓာတော့ကဘုရုံခန္ဓာကရုပ်တူဘုမလို့ထိုင်နေလဲဟောက်ပြန်ရတာရက်နေရင်လဲဟောက်ပြန်ရအောင်ပေါက်ပြန်လို့ဆိုတာပါပြတယ်ဖူကနေဧကနေလုကနေညင်ကနေတောက်နေတင်းကနေနာကနေထုံကနေရာကနေဧကနေဖြစ်လာတာမှန်တယ်များဘာဖြစ်တာဟောက်ပြန်ရတော့ဘာလဲလားဟောက်ပြန်ရအောင်ရှင်းတဲ့ပူလာတာလဲဟောက်ပြန်ရအောင်ရာလာလာလဲဟုတ်ပါပါလာလာလဲဟုတ်ပါပါလာလာလာလဲဟုတ်ပါပါဦးလာလာလဲဟုတ်ပါပါဤလာလာလဲဟုတ်ပါပါလွတ်သွားတာလဲဟုတ်ပါပါအဲ့ဒီဖောက်ပြန်တဲ့သဘောလေးကဘာမှတော့တာတော့အဲ့တော့အဲ့ဒီဖောက်ပြန်တဲ့သဘောလေးကိုအကဲကတ်ကြည့်တယ်ထိုင်နေရင်လဲဟုတ်ပါပါရပ်နေရင်လဲဟုတ်ပါပါသွားနေရင်လဲဟုတ်ပါပါထိုင်နေရင်လဲဟုတ်ပါပါအဓိကယောဂီဘုရားဝိပဿနာရှိတဲ့ကခန္ဓာဘာပြောလဲဆိုတာဆောင်းကြည့်ဖို့ပဲနော်ခန္ဓာပေါ်ဘာရောက်ဖို့ရောက်ပါဗျာ။ရက်နေရင်လည်းခန္ဓာပေါ်ရောက်ပါဗျာ။သွားနေရင်လည်းခန္ဓာပေါ်ရောက်ပါဗျာ။လျှောက်နေရင်လည်းခန္ဓာပေါ်ရောက်ပါဗျာ။ထိုင်နေရင်လည်းခန္ဓာပေါ်ရောက်ပါဗျာ။အဲ့ဒါတော့ပေါ့မိနော်။ရောက်ပါဗျာ။အဲ့တော့ခန္ဓာပေါ်ဉာဏ်အောင်စောင့်ကြည့်တဲ့အလုပ်ကိုဘာလုပ်လို့ခေါ်လဲ။ဘာလုပ်လဲ။ဒီပါဗျာ။အဲ့တော့မြတ်စွာဘုရားကလျှောက်ထိုင်ရက်သွား၄ပါးဣရိယာပုတ်မှာအကောင်လုံးပေါ့ပြန်ပြစီတာကြည့်ပဲ။ဒါကြောင့်လည်းမြတ်စွာဘုရားကယက်ချင်းဣရိယာပုတ်နဲ့ရှင်မိမှာကြည့်ရတယ်ထိတော်ဟာထိတော်မိတိပဇာနာတိထိုင်ခြင်းဣရိယာပုတ်မှာလည်းနိသိဏဝါနိသိဏမိတိပဇာနာတိလျှောင်းခြင်းမှာလည်းဒယနဝါဒယနမိတိပဇာနာတိသွားခြင်းမှာလည်းဒဇနဝါဒဇနမိတိပဇာနာတိပါဠိတော်လေးများရှိတယ်ဟုတ်လားနော်ဒါကြောင့်လျှောက်တိုင်ရပ်သွားဒီမှာတော့ဣရိယာပုတ်တိုင်းမှာဖောက်ပြန်ပြည့်စည်ဖြစ်ပြဲဟုတ်ပါရဲ့လားဟုတ်ပါပါဟုတ်တယ်မဟုတ်ဘူးဆိုတာကိုသူကသက်တည်ပြအာဘုံဘုံပြောတာမယုံနဲ့ခန္ဓာပြောတာဒါကြောင့်ခန္ဓာဘာပြောလဲဆိုတာစောင့်ကြည့်တာဝိပါဒနာအေးဒါကြောင့်ပြောသူတွေဆရာဟောတဲ့တရားကိုနာတာကံခန္ဓာဟောတဲ့တရားကိုနာနိုင်မှာရှင်းမရှင်းလားဆရာခိုင်းတဲ့အတိုင်းတသူမင်းလေးလိုက်လုပ်နေရင်သမထခန္ဓာပြောတာကိုခန္ဓာပြတာကိုမြင်ပြီးခေါင်းကြိတ်နိုင်ရင်တော့ဝိပဿနာရှင်းလားဆရာကဒီလိုတလို့ရှုလို့ပုံတည်းနဲ့ခိုင်းရင်တော့အဲ့ဒါပါတော့ဟာအခန္ဓာကလည်းဥက္ကဋ္ဌိကနဲ့တုတ်နဲ့ဣက္ကဋ္ဌောက်နဲ့တင်းနဲ့အမျိုးမျိုးနိုင်ရင်လည်းကြောင်းလည်းမှုအောင့်ရင်လည်းကြောင်းလည်းမှုကျင်ရင်လည်းကြောင်းလည်းမှုကျင်တော့ကျင်းနေတာပဲကျင်မှုချင်းမတူဘဲနဲ့ကြောင်းလည်းနေတာ
အောင်တော့အောင်နေတာပဲအောင်မှုံပြင်မတူပဲနဲ့ကြောင်းနေနေတာအဲ့တော့ကြောင်းနေနေတဲ့သဘောတရားလေးကိုမြင်ပြီးတော့အဲမတူပါလားဟောကြောင်းနေနေပါလားခန္ဓာကလည်းကြောင်းနေကြတယ်ကိုယ်တိုင်ကလည်းအဲ့ဒီကြောင်းနေတာလေးကိုမြင်ပြီးဆုံးမြတ်ချက်ချနိုင်အဲ့ဒါဝိပဿနာဖြစ်တော်လာပြီရှင်းပါရှင်းရလားအားလုံးသဘောပေါက်ရလားအဲ့ဒါပန္နံကံအာပုံစိတ်တော်ဥဇုံကာယံပဏိတယပရိမုခသတ္တေဥပကပတဝါတမလင်ကိုတဲ့နေရာမှာခြေလုံးတစ်ခုနဲ့ထပ်မနေပါစေနဲ့တဲ့အဲ့တော့ညာဘက်ပေါင်ရင်မှာငါဘယ်ဘက်ပေါင်ရင်မှာညာဘက်ခါတဲ့ဘယ်ဘက်ခြေပွားလေးညာဘက်ပေါင်ရင်မှာဘယ်ဘက်ခြေပွားလေးခြေပောင်းလေးအသာလေးကတ်တာပြီးတဲ့အခါကျတော့ညာဘက်ခြေတော့ပြေညာဘက်ခြေတော့ကိုယ်လိုက်ပါကိုယ်ပြီးတော့မှဒီခြေတော့ကိုယ်လည်းပဲခြေလုံးသူများဘောကဟိုဘယ်ဘက်ခြေတော့အောက်ကပွားတော့မှထိုးလိုက်ပါလေခပ်ပြီးပြီးလေးထရအောင်ခြေလုံးတစ်ခုနဲ့တစ်ခုထပ်နေပါစေနဲ့ဟုတ်လားဒါပေမဲ့လည်းဆိုတော့ဝေဒနာလုံးယူတယ်လို့ဖြစ်ပါဆိုတော့တော့ပေါ့လားဟာတချို့ကတို့လိုထိုင်နိုင်မှဟောကလေးမဟာပလင်းတို့ဂျာဘူးပလင်းတို့မဟာပလင်းချိန်နိုင်မှတရားလူတရားပြန်ရမယ်လို့ဖရတော်မဟောဘူးလားလေဘယ်ပါဠိတော်မှမလည်းမရှိဘူးအဲ့ဒါအာဘော်ရီတော်ကအဲ့မဟာပလင်ချိန်နိုင်မှလို့ကြာဘူးပလင်တို့ဖယောင်းပါဠိတော်မှာတခုမှမရှိဘူးလားဒီကဖယောင်းဟောတာကပန္နကံအာပုံစိတ်တော်ပါဥဇုံကာယံပဏိတယပရိမုခသတ္တိဥပတပတော်လို့ပါဠိတော်ကမူရင်းမှာအဲ့တိုင်းပဲရှိတာဒါတော့ကောက်ကိုမဟာပလင်နဲ့ပဲထိုင်တိုင်းကြာဘူးပလင်နဲ့ပဲထိုင်တိုင်းကျုံကျုံလေးပဲထိုင်တိုင်းကျဲတယ်လို့ထိုင်မှာအဓိကတော့ခန္ဓာပေါ်ပါရောက်မဟာပလင်ချိတ်နိုင်မှတရားရမယ်လို့မဟာပလင်ချိတ်နိုင်မှတရားအောင်မဆင်နိုင်လေလို့မဟာပလင်ချိတ်နိုင်မှကိလေသာအဘောလာကပုံခန်းနိုင်လေလို့မဟာပလင်ချိတ်နိုင်မှဝိပဿနာအထွတ်မြတ်ရမယ်လို့အဲ့ဒါတွေကတော့အာဘောတော်ကြီးပြောတာဖယောင်းပါဠိတော်နဲ့လည်းမညီမညံဘူးဖယောင်းလည်းမဟောဘူးအဲ့ဒါမျိုးလုံးဝမဟောဘူးအဲ့ဒီဖယောင်းမဟောတာကိုဟောတယ်အောင်လို့ရင်အတ္တမောဓမ္မောတိဝိတိတိတဲ့ပါဠိတော်ကနောက်ကအာနာဝိတိကမန္တရထိုက်တယ်တဲ့အန္တရငါးပါးလည်းမှာအန္တရဆိုတာမေတ္တာပူဇာတာအန္တရဆိုတာလည်းမေတ္တာပူဇာမင်းရဲ့ပူဇော်တာပြည့်တဲ့မှာဓမ္မန္တရတတိယရင်အာနာဝိတိကမန္တရဆိုပါတယ်ဖယောင်းမဟုတ်တာကိုဖယောင်းဟောရောင်ရောင်နဲ့စန့်ချင်ကမှလုတ်လိုက်တဲ့အလုပ်လုပ်လေးကိုဒါအာနာဝိတိကမန္တရလို့ခေါ်တယ်ဖယောင်းကဒီလိုကြစ်မှဆိုမကြစ်ရင်ဘူးဖယောင်းမပြောတာကိုဖယောင်းပြောတဲ့ရောင်ရောင်လေးရှောက်လို့တယ်အဲ့ဒါကိုအာနာဝိတိကမန္တရထိုက်တယ်အဲ့ဒါကိုပြောတာဒါပိတ်လေးချရပါဟုတ်လားဟုတ်ကဲ့ထိုင်နေတိုင်းမှာမဟာပလင်မဲထိုင်တိုင်းကြာဘူးပလင်မဲထိုင်တိုင်းချိတ်တာထိုင်ဟုတ်လားရံပြီးရှူရှူထိုင်ပြီးရှူရှူချက်တလို့ရှူဟုတ်လားအဓိကတော့ခန္ဓာပေါ်ပါရောက်ပေါ့ဟုတ်ပါဘူးဟုတ်ပြီလားအာဘောတော်ဘယ်လိုမဟုတ်ပြောတာဟုတ်လားမဟာပလင်ချိတ်နေမှာမဟာပလင်ချိတ်နေမှာတရားတရားနဲ့ရမယ်ဆိုတော့ပုံသတိရောက်ထဲကလည်းကျိုးနေတဲ့သူကတရားမရတော့ဆိုတော့ဒီကဖြစ်သွားမှာပေါ့ရှင်းပါရှင်းလားတရားဟောတယ်မှာအဲ့ဒါဒီမအားဘူးအပ္ပနာရောက်ပြီ။ဒီလိုအတုနေမှာဒီလိုထိုင်နေမှာတရားလူတရားများရမယ်။အေးဒါကြောင့်မို့လူတိုင်းကတော့ရောက်တယ်အတုရောက်ချိုက်တယ်လို့တော့မထင်နိုင်ပါနဲ့။ဟုတ်လား။အစ်စ်အမှန်ကိုလိုက်တယ်ပုဂ္ဂိုလ်ကအများကြီးရှိလားရှိလား။ရှိပါဗျာ။ဒါကြောင့်ငါတင်ခါတို့ပကိုးရောက်ရောက်ငါပြင်းနာဆိုင်စကိုင်းရောက်ရောက်ထင်ရဆိုင်နေကြရင်သာသနာကွယ်သွားမှာပေါ့။မှန်ပါဗျာ။ဒါဘုရားဟောမဟုတ်တာကိုမဟုတ်ဘူးလို့ပဲဘုန်းကြီးတို့ကပြောရမှာပဲ။ဒါကြောင့်ချိုက်တယ်လို့ထိုင်မှာထိုင်တာကတော့ဟုတ်လားနော်။ဒါကြောင့်မို့ဒါဖရာရှိဖို့လို့ပြင်ပြဘယ်လိုနေမှာဘယ်လိုထိုင်မှာဘယ်လိုပြောအဓိကတော့ထိုင်ခြင်းဣရိယာပုတ်ကိုထိုင်တဲ့အခါမှာပလင်ကံအာပုံစိတ်တမန်ဖို့ကိုထိုင်မှာမဟာပလင်တို့ကြာဘူးပလင်တို့ကျုံကျုံတို့စောက်စောက်တို့ဘာမှမပြောတော့မယ်ဆိုတော့ဗျာကအဲ့တော့ခပ်ပြင်းပြင်းလေးထိုင်တာပါကြာရှည်လေးပြီးတော့ထိုင်နိုင်တဲ့ဣရိယာပုတ်ပြောင်းလို့စမ်းပြီးတော့ထိုင်တဲ့အခါမှာဥစုံကာရခါးကိုဖြောင်းပြောင်းနေတာခါးတစ်ခုနဲ့တစ်ခုခိုင်းခုံးနေတဲ့အခါကျတော့ခရုတ်တကုတ်ကတော့ဖြီးပြီးတော့မှဝန်ထမ်းထားတဲ့အတွက်ကြောင့်ဝေဒနာကိုလုံးလုံးလုံးဖြစ်မှဆိုတော့မြတ်စွာဘုရားကခါကိုဖြောင်းပြောင်းနေတာလေဥဇုံကာယခန္ဓာကိုတပတ်လို့ဥဇုံဖြောင်းပြောင်းမှန်တာခါကိုဖြောင်းပြောင်းထားလို့ကဒါပြောတာပြီးတော့ပရိမုခခန္ဓာကိုထွက်ဝင်ကြည့်ဥကောင်းပြောတာရှင်းတူရှုတဲ့တယ်လို့ခါတယ်ခေါင်းကြီးမုံလည်းမထားနဲ့နောက်လည်းလမ်းနေတယ်ဘေဘီဝဲရောက်လဲစောင်းနေစေတယ်ဒါကိုပြောတာရှင်းရှင်းပြတဲ့လေးကမျက်လုံးကိုစင်းနေမြတ်မိတ်ကတင်ကြမြတ်မိတ်ကတ
မျက်လုံးကတင်းကျပ်နေအောင်ပဲကြားလို့ရှိရင်ဝေဒနာကိုလောက်ရလို့ဖြစ်တတ်တယ်မျက်လုံးကြီးကျင်းလာမယ်မျက်ကြောကြီးကိုက်လာမယ်နေရည်ပုံတွေကျလာမယ်နားလာမယ်ဒါကြောင့်ဝေဒနာကိုလောက်ရလို့ဖြစ်မှာဆိုလို့မျက်စွာပြဘေဟာမတဘာဝတဲ့စန့်ကျင်ကမှလောက်ရလို့ကျတယ်ရှင်းဝရှင်းလားရှင်းပါဗျာပြီးတဲ့အခါကျတော့မနာနာအောင်လုပ်ယူတာမျိုးတွေမချင်းချင်းအောင်လုပ်ယူတာမျိုးတွေမအောင်အောင်လုပ်ယူတာမျိုးတွေဟုတ်လားအဲ့ဒါမျိုးကြီးတွေတော့မလုပ်ကြပါနဲ့ဖះလည်းပဲဒါမျိုးကိုမျက်စွာပြကတဘာဝသဘောတရားလေးကိုမျက်စွာပြနားလည်စစ်ချင်တာအတိအဓမ္မကြီးခန္ဓာကိုယ်နာထုံချင်းကြိုက်ခဲမြောင်ဟော်ဖြင့်ဤတွားငုံဖြင့်အာအမြုပ်တွေအတွက်တည်းနဲ့အာခန္ဓာကိုယ်စัจကျင်ပြီးတော့မှရုံရင်းစံကတ်တွေဒါမျိုးကတော့ဝိပဿနာမဟုတ်ဘူးဝိပဿနာဆက်ဆက်မှာဒါမျိုးကြီးမရှိဘူးအဲ့ဒါအမြဲတမ်းတည်တာပฏิပတ္တနာဘာဝနာဘဝိတ္တဗုဒ္ဓိကတာတောကပရိဒီဝနာတမတိကမာယဒုက္ခဒေါမနတနာအဖြစ်မှာယညာယတတိကမာယနိဗ္ဗန္တသစ္စရိယယယရိဏစက်တာတော့ပฏิပတ္တနာပါဠိတော်ကြီးရှိတယ်ဒါကြောင့်ပရိယတိပါဠိတော်ကြီးရှိပါရဲ့ကနေထေရဝါဒပရိယတိစစ်စစ်မှန်မှန်လေးရှိပါရဲ့ငါ့တင်သာဆိုဘုရားငါမျက်နှာဆိုင်စကိုင်းရောက်တော့ထင်ရဆိုင်နေတော့တာနာဝင်သွားမှာပေါ့အံတော်ပါရဲ့ဟာပါပါဘုရားပရိယတ်ဒီစတဲ့နာကြီးတွေမကွယ်မပအောင်လို့ဘုလိုပရိယတ်ဒီမာတိတောင်းပြီးသားလည်းပုဂ္ဂိုလ်တွေတော့ဘုရားများကြီးကျေးဇူးတင်တယ်ပရိယတ်ဒီစတဲ့နာကြီးတွေမာတိပြီးသားလည်းပုဂ္ဂိုလ်တွေဘုရားဒီဥဆိုင်ကမြတ်တို့ဆိုလို့ရှိတယ်ဒီမှာအာတဏ္ဍာနုကျင်းတို့အိုးကြောင့်တောင်းပြီးတောက်ပြီးသားလည်းအာဒီဒီစောနာကြောင့်ဒီမာတိပဲတေမောပေါ်မှာမာတိအဲ့ဒီအချာချာတော့ဘုရားဘုရားကိုအများကြီးပါမမတိလို့ဆိုလို့ရှိရင်အများကြီးဘုရားမိသားစုအကြောင်းနဲ့ဆိုတော့သာသနာ့အခုဆိုလို့ရှိရင်မကတ္တနာအပန်း90ကိုထပ်ပြောမွေးစမစဖြေနေပြီကလေးတွေကအဲ့တော့ဒီပရိယတ်ဒီကွယ်သွားမှာဘုံသိဆိုရင်ပရိဒီကွယ်ရင်စစ်မှန်တဲ့တာတော်တွေကွယ်သွားမှာအခုပရိယတ်ဒီစစ်စစ်မှန်မှန်နေရှိတာတော့မှကိုထင်းလို့ကိုယူစားနေကိုပါဠိလိုနဲ့ညီတာမညီတာအဓိကမဟုတ်ဘူးပရိသတ်လက်ခုပ်ကြည့်လို့ပရိသတ်လက်ခံရင်လုတ်တော့တာပဲဥပ္ပောတောင်းနေဒါရင်ဖြစ်နေကြတာသူဝမ်းနဲ့ဆရာကောင်းတယ်ချက်တယ်ဒီလိုနဲ့ခွန်နှုတ်တင်တော့တကယ်တန်ငါရဏတင့်နေဆိုတာကလေတရားတင်နာကိုပိုးတယ်ဆိုတော့လည်းမနှုတ်ရဘူးလိုတယ်ဆိုတော့လည်းအပြေရဘူးအဲ့ဒါဒီလိုရှုပ်ချက်ခတ်တာတွေများသွားတဲ့အတွက်တာနာကိုတန်ရှင်းဖို့ရတဲ့ဘုရားဟောဒေသနာတွေမှာဘုရားဟောမဟုတ်တာတွေနဲ့အတုရောင်နေဝမများလာရင်အလားအနာကတနာတော့တွေ့ရင်းသေးတော်မူကြတဲ့သူတော်ကောင်းကြီးတွေကတန်ခါယနာတင်နေစွာကဒီလိုရှုနေတယ်ပါတယ်ဒီจิตစေတယ်ပါတယ်ဒါမဟုတ်ဘူးဒါပဲဓမ္မဘုရားပါဠိတော်အစေအဲ့ဒီလိုမှားတာကိုတုတ်တည်မှန်နာကိုအတိပြုတဲ့ဘွယ်ကိုတန်ခါယနာတင်နေစွာအဲ့ဒါကိုပြောတာတော်ကောင်းလားတော်ကောင်းလားတို့နိုင်ငံမှာလည်းပြန်ကြည့်လိုက်တဲ့အခါကျတော့လောကကြီးမှာကြည့်လိုက်ရင်ဒီအတုအယောင်တွေနဲ့ဘုရားမဟုတ်တာတွေနဲ့ရောကြောင့်ကကြိတ်ခံရတယ်အများကြီးမရှိလားရှိလားဟုတ်ပါဘူးဗျာဟာတိတ်ဝမ်းနေစရာကောင်းတယ်တိတ်ဝမ်းနေတာလူတွေခင်ဗျာလက်တခါလုံးမှလည်းရုပ်တွေဘုညာတိတ်တနာတာဟောသူတို့မှပရိယတ်တိမှမတတ်စားတာဟုတ်ဗျာပရိယတ်တိမသိတော့ဟိုခိုက်တဲ့အတိုင်းနဲ့လိုက်လို့မရတာဖျားဟောလူတို့စိတ်ထဲမှာထင်ကောင်းထင်နေထင်နေဒါကြောင့်လို့ဘုန်းကြီးပြောတာကချက်တယ်လို့ဒီထိုင်နာကိုဘယ်လိုပဲထိုင်နိုင်မှာဒါတမနေဖျားကတော့တမနေကိုရိုးပဲပြောတာပဲအလားမဟာပဏိတို့ကြာဥပဏိတို့ဘာပဏိတို့စောင့်ရှောက်ထိုင်ရမှာလို့ဘာလို့ဘာကတော့ဗဏ္ဍာယစက်တိုက်ထိုင်ရမှာလို့၃နိုင်စက်တိုက်ထိုင်ရမှာလို့၅နိုင်စက်တိုက်ထိုင်ရမှာလို့၃နိုင်စက်တိုက်မတက်ရမှာလို့၅နိုင်စက်တိုက်မတက်ရဖျားပါဠိတော်မှာတလုံးမှမပေါ်တာလေလုံးမှမပေါ်ဘူးဟုတ်မလားရေဖျားကတခုမှမပြောပါဘူးပြောရင်ပြောတဲ့ပါဠိကျဖျားမပြောတာလေအဲ့တော့ဖျားမပြောတာကိုပြောတယ်အောင်လုပ်လိုက်တဲ့အခါကျတော့အဲ့ဒီမှာတော့ဒုက္ခရောက်ပါဘူးမမလို့လာတဲ့တွန်းနာလေးကတောက်တာပူတာငိုတာကြီးတာခုံနာကတာလေးအကုန်လုံးဖြစ်ကုန်ဘူး။အဲ့ဒါလေးဖြစ်ကုန်တာ။ဘာကြောင့်လဲဆိုတော့ထင်ရဆိုင်ရလို့အလိုပါရတာ။ဟုတ်ပါရဲ့။အော်ဒါကြောင့်ယောဂီလိုကြီး။ဒါမှပေါ်ကြီးလိုဘလောက်ပဲပြောပြောပါ။ယောဂီလိုမှအတိတ်ကတပစ္စဌာနအာနေရဲ့အဲ့ဒီတရားအတုရောက်တယ်ကိုအစ်စ်ထင်ပြီးတော့အဲ့ဒီနေရာမှာပဲตายရတယ်ပေါ့။အဲ့ဒီအလုပ်ကိုပဲအဟုတ်တင်တော့လုပ်နေဦးမှာလေဒါကယောဂီတို့ရဲ့ဝိချွေးပါရင်တော့လုပ်ပါပဲမှန်ပါဗျာဝိချွေးပါရင်တော့လုပ်ပါပါလုပ်ပါပဲလူခဲ့တန်းခဲ့ကတသ္စဒါနာအာနေခဲ့ရင်တရားရှာတဲ့အခါမှာဆရာအတူရောက်တရားအတူရောက်လို့တွေ့ရတယ်မှန်ပါဗျာဒ
အာလောဘလေလားမှန်ပါတယ်သိကြီးကြီးတယ်ဒါသိကြီးကြီးတယ်အရာရာအလိုလိုလားအကြောင်းကျူလားအာလောဘလေအာကိုကြောင်းကြောင်းလေးသာမျက်နှာကိုခေါင်းကြီးအောင်ဖျားရှင်ပေါ်တော့ခေါင်းကမနာပရိမှုခတဲ့တဲ့လေးသာခေါင်းခေါင်းကြီးငေါ့နေမှာဖြစ်လာတယ်ဇေကျော်နေတယ်ကြီးပေါင်းနေတယ်ဝေဒနာကိုလွတ်လို့ဖြစ်မှာအဲ့လိုဒီမျက်စောင်ရပြီးဆိုင်တာအာလောဘတိုင်းမှန်ပါတယ်ဒါကြောင့်မလို့ပြီးတော့ပါးစပ်နဲ့အတက်မရှိနဲ့နှာခေါင်းနဲ့အတက်ရှိရှူတဲ့အခါကျတော့မှန်မှန်ရှုမှန်မှန်ဆိုင်တဘာဝကိုမြင်အောင်စဉ်းနေနိတ္တတနိစ္စီပါတဘာဝလို့ဓမ္မတဏှိပါဠိတော်မှာသိကြပေါ်တာလားတဘာဝအတိုင်းကြီးသွားဟတ်တရားအတုံးမှာအပြင်းပြင်းကြီးရှုရတာနဲ့တူတူလေးလှုပ်ရှုရတာရွှေရွှေကြီးလှုပ်ရှုရတာနဲ့စဉ်းစားဒီပုံမှန်လေးတော့ပုံမှန်တိုင်းကြီးရှုနေတယ်ကတရားစကားဝင်တဲ့အခါတရားအလိုလုပ်ပြီးတော့ရှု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 မူလတူတယ်ဘသူကများတောက်ပေးတာလဲဖယားကလည်းအဲ့လိုမဟုတ်အဲ့လိုတော့မဖယားဟုတ်ကောမဟုတ်လားဟုတ်ပါဗျာအဲ့ဒါကိုချုပ်ရအဲ့ဒါကိုရှူးရှူးအရှင်ကြီးဆိုရဲအဲ့ဒါပါလို့တော့ဆွဲကမှတန်းအန်လောက်တော့ဆွဲနေတယ်ဟာဒီလိုအရသာကတော့လည်းရှူတော့ဟောပတ်ပတ်တော့ဒုလုံးလုံးကဟာလို့ပတ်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 တော့လုံးလာအဲ့အသက်ကိုတူတူလေးရှိတာယုံလို့ကိုင်းလို့ကြောင်လို့ခွေးလို့ကြတော့အသက်ရှိတာတူတယ်။မွေလို့ပါလို့ကြတော့အသက်ရှိတာရှိတယ်။ဒါကြောင့်ကိုကတူပဲ။လူလို့ရှိဘူး။ပုဂ္ဂမနာကိုညာမှာဝင်စိတ်မပေါက်ဘူးလေ။ဘာရင်းမလဲဘူးအဲ့ဒါချုပ်တော့ခါတော့ပြန်လည်းမဟုတ်။ဟာကတော့စကားနဲ့ခြောက်တော့အရှူရှေချင်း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 နေပြီးရှိနေပြီးဆိုင်။အော်ပြန်ရှိကိုရမြင်တာ။ပြင်းပြင်းရှိပြင်းပြင်းရှိကိုခန္ဓာတဏှာတော့ရှိတယ်အဲ့ဒါအရှင်မမောက္ကလန်ကြီးကာယကဒုက္ခပေါ့ဗျာကိလေသာအာရဝတရားတွေပါတော့ပုံမိတာပါအရှင်မကြီးကကာယကဒုက္ခဆိုတာအလွတ်အလွတ်မတန်လောရနေရောညာရနဲ့မနာရအလွတ်လောရတဲ့အခါကျတော့ကာယကခန္ဓာကိုပြင်းမှန်းလို့ခေါ်ပေါ့နော်ပြင်းမှန်းတော့အကြည့်တဲ့တရားလေးကြားလာတော့စက္ကနိုင်လိုက်ပါလားအဲ့လိုငတ်ကြီးသွားတဲ့အတွက်ကြောင့်လို့အဲ့ဒါမျက်စောပြတာကိုအကြောင်းပြုတော့မှအိမ်ငိုက်ကြောင်နေနေတည်ဆိုတော့မှရှစ်ချက်တော့ပေါ့လားရှစ်ချက်အဲ့ဒီချက်ချက်ကဘာလို့လဲပြင်းပြင်းရှူပြင်းပြင်းဆိုင်ဆိုတဲ့ချက်ပါပါတယ်။နားပြီးကိုတက်ဆိုတဲ့ချက်ပါပါတယ်။မျက်နှာကိုတက်ဆိုတဲ့ပါပါတယ်။ရာမိသစာလီအမ်ဘလိုက်ဆိုတဲ့ပါပါတယ်။လန်ထာရှောက်ဖြစ်ဆိုတဲ့ပါပါတယ်။ဟုတ်ပါလားနော်။အဲ့ဒါလေးအကုန်လုံးလွတ်ပါလိုက်တာဘလို့မှမရဘူးကြာအလွန်မတန်ကိုထိုင်မိုင်းအလွန်မတန် action ကိုအားလို့အဲ့လိုဖိပလိုက်တော့အာဒုမာလို့ပြောကြလို့သိအိတ်ရှင်ကဒါကြောင့်မျက်စောပြစာလုံးတဲ့လူကိုလည်းမျက်စောပြတရားမဟုတ်အိတ်ရှင်လုံးတဲ့လူကိုလည်းမျက်စောပြတရားမဟုတ်မောလုံးတဲ့လူတွေကိုလည်းမျက်စောပြတရားမဟုတ်အိတ်ပင်မလုံးတဲ့လူမျက်စောပြတရားတရားမဟုတ်အဲ့ဒါမှလားအဲ့ဒါဘုရားပါလို့မမဟုတ်မျက်စောပြတာဒါကြောင့်လို့လွတ်တော်ကောင်းလေအလွတ်လွတ်တဲ့ကောင်ဘုရားဟောပါဠိတော်နဲ့အညီမမကမ်းကတော့တက်ဖို့တော့မလုံလောက်လို့လားဟုတ်ပါဘူးလွတ်တော်များလည်းလွတ်တော်ကောင်းလေကမ္မကလည်းပရိယတိခံသင်္နာရမဟုတ်တော့ဘောဘယကမှန်တယ်ဘယကမှားတယ်ဆိုတော့ဘဝလည်းမသိမသိတော့သူခိုင်းတာသူတည်သွားလိုက်တော့သူခံနေကြသူကြိုက်လိုက်ဒီရမီမှာတော့သူခိုင်းတာလောရတာပေါ့ဒီနေ့မှန်တယ်မသိမှန်တယ်မသိလို့ဆိုလို့ဟာလို့ဟာရှုလို့ရှုဟာရှုဟာထိုင်လို့ထိုင်ဟာထိုင်ဟာပဲဟမ်ကျိုးရင်းနဲ့ချီလို့ချီတုတ်လို့တုတ်ဟုတ်တယ်ဒါငါးနိုင်ဆက်တဲ့တိုင်မှာဆိုမထိုင်နိုင်မှာဆိုတော့စရတဲ့လက်မှတ်ထိုးနေရတာဟာပြီးတဲ့အခါကျိုးရင်းနဲ့ချီတုတ်တာအာမောလည်းပေါ်လို့ဆက်တာအဲ့ဒါငါရှိနေကောက်ချင်လို့မလာလဲဆိုပေမဲ့ရှိနေပါတော့ကျွန်တော်ရှိနေပါတော့တော့ပေါ့ချာပေါ့ချာပါများအဲ့လိုလိုချင်နေတာဘုက္ခကအဲ့ဒီနေနေတာအဲ့ဒါအဲ့လိုလုံးမတရားရမယ်ဆိုတော့သွားပြီဒုက္ခနာပျက်စီးပြီဟုတ်ပါဗျာဒါရင်သွားတာပဲဘုရားကတော့သာသနာ့ဘွယ်မှာဆိုးလို့ပြောနေရတာအာလောဘရဲ့လားဟုတ်ပါဗျာအဲ့တော့ရုပ်လို့အတုနဲ့အဲ့ဒီလိုကွက်ကွက်ပြပြနားလည်းဩဒါရီယာမဟုတ်ပါလားဒါရီယာဟုတ်ပါလားမဟုတ်တာလည်းသိဟုတ်တာလည်းသိအောင်ပြောပြတော့ညာတပရိညာဘာပရိညာလဲညာတပရိညာအခုရံကိုလည်းအခုရံမှသိမှရုပ်လို့ရှောင်တတ်မှာပေါ့အစင်မှန်လို့အစင်မှန်မှသိမှဆောင်တတ်မှာပေါ့ယောဂတခုဖြစ်တယ်ဆိုရင်ယောဂတွေဒီယောဂပြောင်းလို့ဆရာမှသွားပြဆရာကကဲဒီစီဒီစီတပ်ဒီစီဒီစီဆောင်တာဟုတ်ကဲ့ဆရာပုံမှန်လေးတပ်
်ပြက်နဲ့အမျောရှောင်တာဒီလိုလိုလမ်းရှောင်တဲ့တရားမစားနဲ့ရှောင်တဲ့စတာကိုရှောင်ဆောင်တဲ့စတာကိုဆောင်ဆရာကပြလိုက်တည်းပြီတော့ဆောင်ဆရာရှိတဲ့စေးတော့မှန်မှန်ဆောင်ပါတယ်ရှောင်ဆရာရှိတဲ့အစားအသောက်အနေနဲ့ကြတော့မရှောင်ဘူးတွားချင်ရတွားအမျောတွေလက်ခံလို့ခံစသည်ကပြီပေါ့နော်အဲ့တော့ရှောင်ဆရာရှိတာကိုမရှောင်အစားအသောက်လည်းမရှောင်အနေထိုင်လည်းမရှောင်ဘူးဟမ်အေးအပြတ်မခံနဲ့အပြတ်ခံနဲ့ဖဲဖို့မချိပါနဲ့ချိလေဟုတ်လားအဲ့တော့အပြတ်မမခံနဲ့အပြတ်မခံနဲ့အလေးပဲမမပါတော့ပါလေရှောင်းတရားရှိတာကြတော့မရှောင်းဘူးရှောင်းတရားရှိတဲ့စိတ်ကြတော့မမှန်တော့တယ်ရှောင်းတရားရှိတာမရှောင်းဘူးဆိုဒီအနာဒီယောဂဒီစိတ်ရဲ့အာတိတ်အပြည့်ဝသူရပါမလားမရပါဘူးအဲ့တိုင်းနဲ့ရောကိလေသာအနာယောဂကိုပယ်တတ်တဲ့နေရာမှာကိလေသာယောဂကိုရှင်းတဲ့နေရာမှာရှောင်တဲ့နာကိုပါတော့ရှောင်။ရှောင်တဲ့နာကိုပါတော့ရှောင်။အဲ့တော့အတူအရာကိုမရှောင်နိုင်ရင်လည်းကိလေသာအတော်ကုန်မှာမလား။ကုန်ပါဘူးဗျာ။အဲ့တော့ရှောင်တဲ့စိတ်မှကိုမတိကျရင်လည်းပဲခက်ခဲတယ်။ဒါကြောင့်တရားစကားဝင်နေဆိုတာနီးစနစ်ပါ။ပဲတရားစကားဝင်တဲ့ဘောက်တာနီးစနစ်ပါ။နီးစနစ်ပိုင်ပိုင်နိုင်နိုင်ရရင်ကိုယ့်အိမ်ကိုရကိုယ့်တဏ္ဍာဘယ်မြန်မာအထုအထုမြန်မာလာရလားရပါဗျာဒီစနစ်ကပိုင်ပိုင်နိုင်နိုင်ရပါစိတ်တည့်ရိတ်တမှာဝင်တော့ဟုတ်ပါလားဟုတ်ပါဘူးဒါဒိဋ္ဌဓမ္မပတ္တဓမ္မဝိဋ္ဌဓမ္မတိဋ္ဌဝင်စီဆိုအပ္ပတ္တဒါလည်းစပါတော့ဥဒ္ဒရာတ္တကတော့ကိုယ်တိုင်ခန္ဓာငြိမ်းရောက်ပြီးတဲ့အမှားအမှန်အကြောင်းကျိုးအကောင်းဆုံးကိုပိုင်ပိုင်နိုင်နိုင်ပြီးသွားပြီဆိုတော့တောင်းတန်တော့အမှားနဲလာတာပေါ့ဗျာဘေးတာမသွားပါနဲ့ဘေးတာသွားပါဘယ်မှာမသွားနဲ့ဘယ်မှာသွားပါဘုံမဒီလိုဝေဖန်နေတာဟုတ်ရလားဟုတ်ပါဘူးဗျာဟုတ်ပါဘူးပြောတယ်မှန်မှန်ကန်ကန်တိတိအောင်အတုဘောဒါကြောင့်မြတ်စွာဘုရားကဝိသသရဏတန်တန်တော့ပြောဝိသသရဏဝိဇ္ဇာကတိမုသရဏကတိမုဝိဇ္ဇာကတိမုသရဏကတိမုမြတ်စွာဘုရားကပြောတယ်တိမိမာတိမုဘယ်မှာမလဲတိမိမာတိမုအာလောဘောလာတိဆိုတာဘာကိုသိရမလဲလို့မေးတဲ့အခါကျတော့ဝိပဿနာနဲ့ကိုကဝိပဿနာအားထုတ်မယ်ဆိုရင်ဝိပဿနာနဲ့ပတ်သက်တဲ့အခြေခံသဘောတရားတွေအရင်ဆုံးသိအောင်လုပ်ပါဒါကိုပြောတာပါဟုတ်လားတိမိလားတိမိဘာလို့ရမလဲအခြေခံသိပြီမလိုရမလဲသိပါပါဒါအရင်ကကြည့်လိုက်ကြည့်လားအရင်ကကြည့်လို့မြတ်စွာဘုရားကယထာဘုဒ္ဓဉာဏ်ရတ္ထပရိယိတ္တပေါ့အေးကိုယ့်ကိုဟုတ်တိုင်းမှသူကပြောပြတတ်တဲ့ဆရာတော်ကမှကမင်းတို့ရှာပြအောင်ရှာစားသမှာကွာလို့1990ချိန်တောင်မှလာဟိတ်တမ္မမောလာအရေးကြီးလို့အေးကြီးပါပါအဲ့တော့ယောဂလူကပြောလို့အမှန်တရားကိုပရိယတ္တိကလည်းအားမြဲတယ်ဗျာအဲ့တော့ပြောလို့အမှန်တရားကိုဘာနဲ့ဘလို့နားလည်ရမှာလဲဗျာဒီယောဂီတို့အတွက်အမှန်တရားကိုသိသိကြကြပြပေးမှာကတော့ခန္ဓာပဲ။ဘာလဲ?ခန္ဓာပါဗျာ။ခန္ဓာပြောတာယုံပြောပါလေ။ခန္ဓာပြောတာယုံ။အားလုံးဘောပါလေလား။ဒီတရားမလို့ဝိပဿနာရှုတယ်ဆိုတာဓမ္မရှုရတာလေ။ခန္ဓာရှုရတာ။အဲ့တော့ဒီခန္ဓာမှာရှုတဲ့အခါအရင်ဆုံးရှုဆိုတာတမာတိတည်ထောင်တယ်။တမာတိတည်ထောင်တဲ့အခါကျတော့မှန်မှန်ရှုမှန်မှန်ရှာ။ကနခန္ဓာကြီးရပုံတော့ပြောနေနော်ပဏ္ဏရှုမမဆိုင်ဆိုင်တဲ့တတော်ပါအတ္တတိတတော်ပါပတ္တတိတတော်တတိရှိနေပြီအတ္တတိထွက်လို့ထုတ်စရာကြီးတတော်တတိရှိနေပြီပတ္တတိဝင်လို့ရှုချရသည်ကြဝင်လေလေးဝင်လာရင်လည်းအော်ဒါဝင်လေပါလားလို့ပြင်ပြလိုက်ထွက်လေလေးထွက်သွားရင်လည်းထွက်လေပါလားလို့ပြင်ပြလိုက်ရှုသွားဝင်လေဝင်တိုင်းဒီထွက်လေတိုင်းဒီဝင်လေဝင်တိုင်းဒီအဲ့ဒီကတည်းကအတိလေးနဲ့ရှိပြပါအတိကလေးနဲ့ဆိုင်ပြပါအလုံးမမရှိဆက်ပါနဲ့ဒါမှလုတာလည်းမင်းတော့တမာရီတည်ထောင်တာဘာလို့ဒါလဲတမာရီတည်ထောင်တာဘာလို့ဒါတမာရီတည်ထောင်လဲနောက်တစ်ဆင့်ကိုမြတ်စွာဘုရားကပြောလဲဆိုတဲ့အခါကျတော့ဒါတမာရီတည်ထောင်ကနေတော့မှထေရှားရဖို့ဘုဒ္ဓံဘုဒ္ဓတော်ဒိဋ္ဌဝါဘုဒ္ဓံဘုဒ္ဓတော်ပတ္တိတဲ့အဲဒီလုံးထေရှားရကနေစပြီးတော့ရှုချမှာဆိုတဲ့အခါကျတော့ဝင်လေွက်တယ်အာနာပါနာဝင်လေလို့ဝင်လာအောင်ဝင်လေလို့ပါလားထွက်လေတော့လည်းထွက်လေတော့တတော်ပါအတ္တတိတတော်ပါပတ္တတိတတော်တတိရှိတယ်အတ္တတိထွက်လေကိုထုတ်စရာကြီးတတော်တတိရှိတယ်ပတ္တတိဝင်လေကိုရှိချင်တာကြီးဝင်လေလို့ဝင်လာအောင်ဝင်လေလို့ပါလားထွက်လေတော့ရင်ထွက်လေလို့ပါလားဒါပြမအောင်ဆုံးမနော်အဲ့လိုလေအာရုံပြနေတာနောက်ဆိုတော့မြတ်စွာဘုရားပါထိုင်နေဆုံးလို့ရှိတယ်တဲ့အလုံးမထိုင်တဲ့ပါနဲ့ကွာနိတိတော့ပါနိတိတော့မကြည့်ပါစားနာတိထိုင်နေဆိုရင်လည်းထိုင်ရင်းကိစ္စမဖြစ်ခြင်းထိုင်ရင်းထိုင်နေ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 ဟောရရင်လည်းပဲထိတော့ပါထိတော့မကြည့်ပါစားနာတိရရင်လည်းရပ်တယ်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 ရပ်တ
ရခြင်းကိစ္စမလုပ်ခြင်းအမှတ်ကလေးနဲ့ချပြပါလို့ပြောတာ။ထိုင်ရင်လည်းအမှတ်ကလေးနဲ့ချပြပါ။ရက်ရင်လည်းအမှတ်ကလေးနဲ့ချပြပါ။မှတ်တာကသမ္မတနာလို့ခေါ်တယ်။ဘာလဲလဲ။သမ္မတနာ။ပြီးတော့ဒီထိုင်နဲ့ရက်တာလျောင်းထိုင်ရက်သွား၄ပါးသောဣရိယာပုဣရိယာပဌာလို့ခေါ်တယ်။ပြီးတော့ဒီထိုင်နေတာရက်နေတာသွားနေတာကြီးကအထေကာယဘာကာယလဲအထေကာယတက်ပြောဘာကာယလဲအထေကာယအဲ့ဒီရက်နေတာကလည်းအထေကာယထိုင်နေတာကလည်းအထေကာယအားနေတာကလည်းအထေကာယလျောင်းနေတာကလည်းအထေကာယမှတ်ထားနော်လျောင်းထိုင်ရက်သွား၄ပါးသောဣရိယာပုတ်ဒီဘာကာယအထေကာယဘာကာယအထေကာယထိုင်နေတဲ့ထိုင်နေတဲ့အစဉ်ကလေးကကာယထိုင်နေတဲ့စာမဆုံးချင်းထိုင်နေတဲ့သဘောလေးပေါ်နေတာကအနုကာယနုအဲ့ဒါကိုစောက်ကြည့်နေတာကပတ္တနာစောက်ကြည့်နေတာကကာယနုပတ္တနာအဲ့ဒီပေါ်မှာထိုင်ရင်ထိုင်နေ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 လို့မှတ်နေတာကတတိပဌာန်မှတ်နေတာကတတိပဌာန်ပေါင်းလိုက်တော့ကာယနုပတ္တနာပြောကာယနုပါဒနာတိကံပြောမယ်ပြန်ပြောမယ်ရုပ်ထိုင်တော့မဟုတ်တော့သိချာနာတော့ထိုင်နေတဲ့သဘောကြီးကကာယဘာကာယလဲအထေကာယဘာကာယလဲအထေကာယဘာကာယလဲအထေကာယအထေကာယဆိုတော့ဘာလို့မေးပညာဘယ်ကအထေကာယဆိုဘာလို့ပညာဘယ်ကကမလို့ထိုင်နေတယ်ထိုင်နေတဲ့အထေကာယအဲ့ဒီထိုင်နေတဲ့သောတော်တရားလေးရဲ့ထိုင်ခြင်းကိစ္စမပြုမချင်းထိုင်နေတဲ့အနေနဲ့လေးသဘောတရားလေးပေါ်နေတာကအနုကာယနုထိုင်နေတဲ့သဘောကကာယမဆုံးမချင်းကအနုကာယနုအဲ့မှာကြည့်ပေးနေတာကပတ္တနာကာယနုပတ္တနာအဲ့ဒီမှာထိုင်နေလို့မှတ်ပေးနေတာကတတိပဋ္ဌာန်တတိဥ္စောင်းပြီးမှတ်နေတာမလို့တတိပဋ္ဌာန်လို့ခေါ်အဲ့ဒါကိုကာယနုပတ္တနာတတိပဋ္ဌာန်ဣရိယာပတ္ထပပ္ပသမ္မတနာရှိတိရဲ့မဟာတုရပါဠိတော်ကြီးပြန်လာတယ်ဟုတ်မလားအဲဒါမလို့လျောင်းတဲ့ဒီကာယနုပတ္တနာတဲ့ရုပ်ရဲ့ဖြစ်တဲ့ကိုရှိတာဒီကာယနုပတ္တနာတတိပဋ္ဌာန်အဲဒီမှာသင်္ချာရကိုအာယုတုကိုင်းနဲ့ပြတော်မလို့အရင်ဆုံးဣရိယာပတ္ထပပ္ပဣရိယာပတ္ထဆိုတာဘာလို့လျောင်းကာယရဲ့ဘောတံပြောလျောင်းကာယရဲ့ဘောနောက်ခေါင်းအောင်လျောင်းကာယရဲ့ဘောလေးပါးသောဣရိယာပုတ်အဲ့ဒါဣရိယာပတ္ထလို့ခေါ်တယ်အဲ့ဒီလေးပါးသောဣရိယာပုတ်ကြီးအထေကာယဘာကာယလဲအထေကာယအဲ့ဒါထိုင်နေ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 လို့မှတ်ရရင်လည်းရက်တဲ့ရက်တဲ့ရက်တဲ့လို့မှတ်နေတာအဲ့တော့မှတ်နေတာကိုသမ္မတဏ္ဍာရှိတိအဲ့တော့မှတ်ပေးပြောပါလေသမ္မတဏ္ဍာရှိတိမှတ်ပေးပြောပါလေတော့သမ္မတဏ္ဍာရှိတိအဲ့တော့မှတ်နေတဲ့ရှင်ရဲ့လမ်းစဉ်ကဘာလဲဆိုရင်သမ္မတိသမထယာနိကလမ်းစဉ်ဘာလမ်းစဉ်လဲသမထယာနိကလမ်းစဉ်ကတိကကသမာဓိတည်ထောင်တဲ့အစဉ်ပဲရှိတယ်ဘာတည်ထောင်တဲ့အစဉ်သမာဓိတည်ထောင်တဲ့အစဉ်ဝိနည်းဝန်တိုင်းတိထွက်လိတိုင်းတိဆိုတာလေသမာဓိတိထောင်တာရက်ရင်ရက်တဲ့ရက်တယ်လို့မှတ်နေတာလေသမာဓိတိထောင်ခိုင်ရင်ခိုင်နေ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 လို့မှတ်ခိုင်းနေတာလေသမာဓိတိထောင်ဘူးသွားရင်သွားတယ်သွားတယ်လို့မှတ်ခိုင်းနေတာလေသမာဓိတိထောင်တယောက်နဲ့တယောက်နဲ့လို့မှတ်ခိုင်းနေတာလေသမာဓိတိထောင်အာသမဘာအစစ်နေလဲသမာဓိအစစ်ရက်ရက်ပြောဘာအစစ်သမာဓိအစစ်သမာဓိအစစ်နေမလို့သမာဓိယတိတိသမထောတဲ့သမารီယတိတိသမတော်သမารီအစစ်ပြတဲ့ကအာလူဒီပါတော်သမထာပါတော်ဟေသမထာဒါပြီးရက်ရင်ရက်တဲ့ရက်တဲ့လို့မှတ်နေတာပါတော်သမထာဟောခိုင်ရင်ခိုင်နေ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 လို့မှတ်နေတာရောသမထာဘုရားရင်သွားတယ်သွားတယ်လို့မှတ်နေတာရောသမထာလျှောက်နေလျှောက်နေလျှောက်နေလို့မှတ်နေတာရောသမထာဟောဒါပြီးခန္ဓာလုံးမှာရားရလေးပေါ်လာလို့ရားရင်ရားရလေးမဆုံးမချင်းရားတယ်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 ရားလို့မှတ်နေတာရောသမထာအဲဟုတ်ပြီအောင်နာလေးပေါ်လာလို့အောင်နာမဆုံးခြင်းအောင်နေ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 လို့မှတ်နေတာပါသမာဓိအဲဒီလိုသ
တမထနဲ့ဝိပဿနာကိုအင်းတို့နားလည်းဆရာကလည်းရှင်းပြရမယ်။တတိကလည်းအဲ့လိုရှင်းပြတဲ့တရားမျိုးကိုကြက်ကြက်နဲ့နာသိသိကြကြလေ့လာနာကြားမှတ်သားရမယ်။အဲ့ဒီလိုရှင်းပြတာကိုလည်းပဲမတိတိအောင်ကျိုးသားနေတာကိုညာတပရိညာ။ဘာပရိညာ?ညာတပရိညာ။ညာတပရိညာမရှိဘဲနဲ့တိရဏပရိညာမှာမမဖြစ်ဖြစ်ဖြစ်လာကြအကြောင်းဒါကြောင့်နံပါတ်1အရေးကြီးတာဘာပြညာလဲညာတပြညာဆိုတာကဘာပြောလဲဆိုရင်မိမိရှုရမယ်ဝိပဿနာအရှုခံတွေအရှုဉာဏ်တွေဝိပဿနာရှုနည်းရှုခံတွေဒါသမထအမြင်ဒါဝိပဿနာအမြင်အဖြစ်ဆိုတာဒီလိုအပြည့်ဆိုတာဒီလိုစသဖြင့်အဲ့လိုကြကြနနရှင်းလင်းပြပြနေတာကိုညာတပြညာအဲ့ဒါတွေကိုနားမလည်နားလည်အောင်နားချမ်းမှတ်သားနေတာကိုညာတာပရိညာမတိတိအောင်ကြိုးစားနေတာကိုညာတာပရိညာနားမလည်လည်အောင်သင်ပြနေတာကိုညာတာပရိညာအဲ့သင်ပြတဲ့တရားသူသူကျကသူသူကနားချမ်းမှတ်သားနေတာကိုညာတာပရိညာရှင်းလားရှင်းပါပြီခုံကောင်းနဲ့တွေ့မှာဆိုရင်ဝိစ္စာစရဏတန်ပါတော်ပြောဝိစ္စာစရဏအခုလိုမတိတိအောင်ရှင်းပြတာကိုဝိစာလို့ခေါ်တယ်။ဟောဒါရင်နားလည်းပြောကိုယ်တိုင်လက်ပြီးအလုပ်လုပ်တာကိုစရဏလို့ခေါ်တယ်။ရှင်းလား?အချိန်ကကြက်ကြက်မတိတိအောင်ကြိုးစားနေတာကိုဘာလို့ဝိစာ။ဒီလိုကိုယ်တိုင်လက်ပြီးခန္ဓာပါညာလွတ်တာကိုစရဏ။ပေါင်းလိုက်တော့ဝိစာစရဏ။အမောကြရတာ။အဲ့တော့မတိတိအောင်နားချမှတ်ကားနေတာကိုအနုဘောရဉာဏ်အာဉာဏ်နဲ့လေလူပေါ်တာအခုလည်းလက်တွေ့ပေါ်များအထုဆောင်မှာခန္ဓာရဲ့ပြည့်ပြည့်ကိုထိုးထိုးလေးနဲ့မြင်လာတာကိုပฏิဝေဒဉာဏ်နဲ့အာဉာဏ်နဲ့ပฏิဝေဒဉာဏ်အနုဘောဓဉာဏ်မရှိဘဲနဲ့ပฏิဝေဒဉာဏ်မရနိုင်ဘူးတပါဠိတော်ကမြတ်စွာဘုရားကဒီအများကြီးပုံစံဆုံးမအောက်ပါတာပြီးသွားတာအဲ့တော့ဒီလိုနားမလည်နားလည်အရင်တပည့်တွေကိုရှင်းပြရမယ်ရှင်းပြတဲ့အခါမှာလည်းကိုပြောတဲ့လမ်းကြောင်းကြီးပရိယတ်တိနဲ့ညီမညီဆိုတာကိုဒီတင်ပြတဲ့ဆရာကတိတ်အရေးကြီးတာကိုတင်ပြတဲ့ချက်လက်ကြီးဘယ်ရောပါဠိတော်ကမညီရင်မလုပ်ပါနဲ့မခိုင်းပါနဲ့ယောဂီတိတ်တနာဆရာကောင်းလို့လုပ်ပါအဲ့တို့ကဘာမှမသိကြပဲနဲ့ဘယ်ကြောင့်ပရိယတ်တိပေရံနဲ့ထောက်ဆလို့မရပฏิပတ်တိပေရံနဲ့ထောက်ဆလို့မရကိုယ်ဉာဏ်နဲ့သဘာဝကြားလို့သဘာဝကလည်းမကြားအဲ့လိုရပ်လို့မှန်းလို့အကန့်လို့ပြများလာရင်စိတ်မှန်တဲ့ပါဠိတွေကွယ်သွားမှာပေါ့အာလောဘရတာဒါကြောင့်မလို့အကြောင်းအကျိုးအကောင်းဆုံးဟုတ်ပြီမဟုတ်ပြီမှန်ပြီမှန်ပြီအကျိုးရှိမရှိကိုဝေပန်အကြစစ်စစ်နိုင်နေတယ်ကိုဝိဇာဉာဏ်လို့ခေါ်တာဝိဇာဥဒဘာတိတခါပြောတာရှင်းလို့ရှင်းလားအာလောဘရတာဟုတ်ပါဘူးတဲ့တန်တော်လို့ရုပ်လို့အောင်ရင်အောင်နဲ့အောင်နဲ့အောင်နဲ့လို့မှတ်နေတာဒီပါတော့မှန်ပါဘူးဟုတ်ပြီကြည်ချင်းနဲ့ချင်းနဲ့ချင်းလို့မှတ်နေတာဒီမှန်ပါဘူးဟောရတော့လို့မှတ်နေတာဒီမှန်ပါဘူးရက်ရက်နဲ့ရက်ရက်လို့မှတ်နေတာဒီမှန်ပါဘူးပူရင်ပူတယ်ပူတယ်လို့မှတ်နေတာဒီမှန်ပါဘူးအောင်ရင်အောင်နဲ့အောင်နဲ့လို့မှတ်နေတာဒီမှန်ပါဘူးအဲ့လိုမှတ်နေတာမလွတ်တဲ့တတိတတိဥ္စံတတိပြတ်ခံတတိကောင်းဆောင်မှတ်နေတာမလို့တတိပဋ္ဌာန်လို့ခေါ်တာတတိကောင်းကောင်းမှတ်နေတာကိုပါတယ်ရောတတိပဋ္ဌာန်တတိကောင်းကောင်းမှတ်နေတာကိုပါတယ်ရောတတိပဋ္ဌာန်တတိဥ္စံလို့တတိပဋ္ဌာန်မပြတ်တမ်းမှတ်ပေးနေတာလို့သမ္မတနာသမ္မတနာကိုမှတ်ပေးနေတာရှင်းလားအဲ့ဒီမှတ်ပေးနေတဲ့အဲ့ဒီလမ်းစဉ်ဒီတမထယာနိကလမ်းစဉ်ဘာလမ်းစဉ်လဲတမထယာနိကလမ်းစဉ်ပါဒါကဘာလို့ကြားလဲပြတော့သမာဓိတည်ထောင်နေတာဘာလို့ကြားလဲသမာဓိတည်ထောင်နေတာရည်ရည်ရတယ်လို့ဒီမှာခိုင်းနေတာလဲဘာတီထောင်နေတာလဲဘာတီထောင်ဘူးခိုင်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 းလို့မှတ်ပေးနေပါဆိုတာလဲဘာတီထောင်ဘူးဝင်ဝင်နိုင်တီထွက်ရတဲ့နိုင်တီခိုင်းနေရဆိုတာလဲဘာတီထောင်ဘူးချင်းချင်းနဲ့ချင်းနဲ့လို့မှတ်ခိုင်းနေတာလဲဘာတီထောင်ဘူးအောင်းရင်အောင်းနဲ့အောင်းနဲ့အောင်းနဲ့လို့မှတ်ခိုင်းနေတာလဲဘာတီထောင်ဘူးဘုရားပေါ်ရခန္ဓာကိုမပြတ်တမ်းသိအောင်စောင့်ကြည့်စုံပြခိုင်းနေတာဘာလို့လဲတော့ဘာတီထောင်ဘူးလားရှင်းလားတမာတိပိတော်နဲ့အစင်မလားအဲ့ဒါဘာရောသမထာဘာလို့ရေးဘုံဒီလိုရှုရင်သမထာပါလားဒီလိုရှုနေဆုံးပြတ်နေသမထာပါလားလို့အဲ့လိုပိုင်ပိုင်နိုင်နိုင်ဆုံးပြတ်တဲ့ခြံအဲ့လိုပိုင်ပိုင်နိုင်ပြီးတာကိုညာတပရိညာပြောပါဦးလေးညာလေညာတပရိညာ
ရှင်းပါရှင်းရလားအဲ့ဒါလေးပြတော့ဝိပဿနာပြောင်းဘယ်လိုသွားမလဲဗျာဆိုတဲ့အခါကျတော့မြတ်စွာဘုရားကတိတံတိတံဓမ္မနံပစ္စတလက္ခဏာတလက္ခဏဝတိနာကမှရှုတယ်လေးဆိုတာလည်းဗာတရားလေဘုရားတတိယကဗာတရားဘုရားဒါကကာယစပတိစပုဒ္ဒပ္ပစဥပ္ပဒိကာယဝိညာဏတိဏတတိပါတော့ဖာတာပစ္စယဝေဒနာကမဏကုတ်ကုတ်တက်တော့လဲဆိုရင်ပါဠိတော်ကိုကြိုက်တာလေကုတ်ကုနိကုဟန်ကုတ်ချင်းလို့ပြောလိုက်ရတယ်ကာယစဆိုတာပြည့်တိခန္ဓာကိုယ်ကြီးငါငါအောင်ကြီးပါတယ်ကာယစပတိစပုဒ္ဒပ္ပစဆိုတာပြည့်စီရမဲ့ချင်းရင်လေးနေပုံဝင်ကင်းတန်းပြည့်စီရအဲ့တော့လေနဲ့နာပြီးတော့လာပြီးတော့တွေ့ခါပြောတာပေါ့ကာယစပတိစပုဒ္ဒပ္ပစဥပ္ပဒိကာယဝင်တယ်လေနဲ့နာကြည့်တာပထမတော့ဝင်လေကိုနန်းသိထွက်လေအတိုင်းသိနောက်ကြလေဆိုတာဗာတရားလေဘုရားနာကြည့်တာဗာတရားဘုရားဘုရားပေါက်တဲ့လေကြီးကနာကြည့်တာလည်းဘယ်လိုဝင်လာဘုရားအဲ့ဒါတိုးနေတာကိုသုတနာလို့စကားတော့တယ်တိုးနေတာဗာတယ်လေဘုရားသုတနာနီးဆိုတာကတိုးဝင်နိုင်သိတိုးထွက်တိုင်းသိတိုးဝင်နိုင်တိုးထွက်တိုင်းတုံးနေတာဘုရားရဲ့သဘောတုံးနေတာဘုရားတုံးမှန်တည်နာကာတုံးနေတာဘုရားတုံးမှန်တည်နာကာတုံးနေတာဘုရားတာလက္ခဏာဝိညာဉ်ဆိုအဲ့ဒါကိုပြောတာရုပ်တုံနံတို့ကိုသိရမယ်ဆိုတာရှင်းလားတရားအမတ်တို့ကဆရာကဒါကိုအရင်ဆုံးရှင်းပြထားပါလက်တွေအားထုတ်တဲ့အချိန်ကတူရာကလည်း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 တူတာရှိရမှာမဟုတ်ဘူးယုံနယ်ဆိုတာကတရားအမတုတ်ကြီးကြိုတင်နားလဲအောင်ဆရာကသင်ပေးရအောင်အဲ့ဒါကိုသလက္ခဏဝတိနာလို့ပါဠိတော်ကပြောဆိုတာယုတ်တို့နံတို့ကယုံကြည်အောင်လုပ်ပေးဒါကြောင့်တုံးနေတာကတပြည့်တော်ယုံနေတော်တုံးမှန်တည်နေတာကယုံနေတော်ဒါပေမဲ့အာရိတရနဲ့အချက်ပြန်လိုက်ရပြောလို့အောက်လာတဲ့အောက်နေတာကယုံနေတော်အောက်မှန်တည်တဲ့နာကယုံနေတော်ကျေလာတာကဘုရားရှင်ကျေမှန်းတိလိုက်တာကဘုရားရှင်ကူလာတာကဘုရားရှင်ကူမှန်းတိလိုက်တာကဘုရားရှင်ကျေလာတာကဘုရားရှင်ကျေမှန်းတိလိုက်တာကဘုရားရှင်အဲ့ဒီဘောဒါယုတ်တော်နန္တဘောလို့ဒီလိုသိအောင်သင်ကြားပေးတာကိုညာတာပရိညာဘာပရိညာလဲညာတာပရိညာဒါပြီးယုတ်ဆိုတာတခြားလားဟောက်ပြန်တာဟောက်ပြန်တာတရားထိုင်တာကမအောင်ဘူးနောက်တော့အောင်လာဟုတ်ပါဘူး။အတရားနာမသာကမခြင်းဘူး။ဟောခုလို့ခြင်းလာတယ်ဗျာ။ဟုတ်ပါဘူး။တရားလေးတိုင်ကပူလိုက်တော့ဟုတ်ပါဘူး။လွတ်လာရင်တော့ဟုတ်ပါဘူး။ညောင်းလာရင်တော့ဟုတ်ပါဘူး။ကြက်ခဲလာရင်တော့ဟုတ်ပါဘူး။တောင်းသိလာရင်တော့ဟုတ်ပါဘူး။နောက်တော့လေးတက်လာရင်တော့ဟုတ်ပါဘူး။အောင်းလေးကြိုက်လာရင်တော့ဟုတ်ပါဘူး။ခိုက်သိနာလာရင်တော့ဟုတ်ပါဘူး။ဒီမှာလေးကြက်လာရင်တော့ဟုတ်ပါဘူး။မောလာရင်ခန္ဓာလုံးမှာပုံနဲ့အိတ်နဲ့လက်နဲ့ညင်နဲ့တောင်းနဲ့တင်းနဲ့နာနဲ့တုံနဲ့ချင်းနဲ့ကဲ့နဲ့ပေါ်လာတဲ့မှန်တဲ့များဘာဖြစ်တာလဲ။ဟုတ်ပါဘူး။ဟောပြန်တာဘုရားရဲ့သဘော။ဟုတ်ပါဘူး။ရရဲ့ပြောပေါ့ပြန်တာဘုရားရဲ့သဘော။ဟုတ်ပါဘူး။ဟောပြန်မှန်သိနေတာကဟုတ်ပါဘူး။ဟောပြန်နေတာကဟုတ်ပါဘူး။ဟောပြန်မှန်သိနေတာကဟုတ်ပါဘူး။အဲ့တော့ကလက္ခဏာဝသိနာဘာသာဟုတ်လား။ယုတ်တော်နာတော်ကိုသိအောင်လို့ဒါကိုပြောနေတာ။ပြောနာမရူပပရိစ္ဆေဉာဏ်ကဘာပြောလဲဣမိနာပဏဉာဏ်နေနသမဏကတောဝိပတ္တောဗုဒ္ဓသတိလတ္တသောလတ္တပရိတောနိယတကတိဩစုလသောတာကနောနာမဟောတိတဲ့နာမရူပပရိစ္ဆေဉာဏ်ရှင်တို့ကယုတ်တော်နာတော်ကိုအရင်ဆုံးသိအောင်လုပ်ပါဣမိနာပဏဉာဏ်နေနသမဏကတောဉာဏ်၃ဉာဏ်ဉာဏ်ဉာဏ်လေး၃ဉာဏ်အဲဉာဏ်၃ဉာဏ်မှာနံပါတ်၁ကကြောင်ကျူတိတဲ့ဉာဏ်ပြောပါလေကြောင်ကျူတိတဲ့ဉာဏ်နံပါတ်၂ကယုတ်ဉာဏ်တိတဲ့ဉာဏ်နံပါတ်၃ကဘာလဲယုတ်ဉာဏ်တိတဲ့ဉာဏ်နံပါတ်၃ကဖြစ်ပြမြင်တဲ့ဉာဏ်နံပါတ်၃ကဘာလဲဖြစ်ပြမြင်တဲ့ဉာဏ်ဉာဏ်၃ဉာဏ်ပြောပါလေတော့ကြောင်ကျူတိတဲ့ဉာဏ်ယုတ်ဉာဏ်တိတဲ့ဖြစ်ပြဉာဏ်ပဉ္စဉာဏ်တော့ဉာဏ်ပါဘုရားယောဂိကိုခန္ဓာကတော့ရှုလိုက်တယ်ရှုရတာလေးလေးကနာမည်ကြတဲ့ဘလုံးဝင်လာဘုရားတူးနေတာဘုရားတော်လည်းဘုရားတော်ကိုနာမည်ကြတာကနာမည်ဘုရားတူးနေတဲ့ဘောလေးကအလုံးလုံးပေါ်လာလားအကြောင်းပြုလားအကြောင်းပြုပါဘုရားဒီနဲ့နာမည်ကြတာကအကျေတူးနေတဲ့ဘောလေးကအကျေတူး
ဒိဋ္ဌနာတိကကသစ္စာတိုးနေတဲ့သဘောလေးကသစ္စာအာယုန်နဲ့ဓွာရကသစ္စာတိနေတဲ့သဘောလေးကသစ္စာအာယုန်နဲ့ဓွာရကသစ္စာတိနေတဲ့သဘောလေးကသစ္စာအတူတူလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာအဲ့တိုးနေတဲ့သဘောကလည်းအကြောင်းကျိုးတိနေတဲ့သဘောလေးကလည်းသစ္စာကျိုးပြီးတော့ခန္ဓာကိုယ်ထဲမှာဓာတိမနပါဘေးပါဗျာပြောပါလေတော့ဓာတိဘေးသောအာဘောဘာယောဓာတိမနပါဘေးပါဗျာသတ္တရောမဟာဘုံတန်တိညမညတာသတ္တပစေနပစယောအညာမညာပစ္စည်းသာသနာပစ္စည်းဉာဏ်မှလည်းပါအောင်လားပါတယ်အဲ့ဒါဓာတ်ကြီးလေးပါတဲ့ခန္ဓာကိုယ်တော့မှာဒီဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုဓာတ်ကြီးလေးပါဆိုတာဘာတရားလဲမေးရင်ယုတ်တရားအစ်ဓာတ်ကြီးလေးပါကဘာတရားယုတ်တရားဓာတ်ကြီးလေးပါကဘာတရားယုတ်တရားဒါကဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေးထိခတ်နေတာကတရားဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေးထိခတ်နေတာကတရားခန္ဓာကိုယ်တော့မှာနာတဲ့သဘောအောင့်တဲ့သဘောကျင်တဲ့သဘောဘူးတဲ့သဘောအေးတဲ့သဘောလွတ်တဲ့သဘောညင်တဲ့သဘောတောက်တဲ့သဘောတင်းတဲ့သဘောအဲ့လိုဖောက်ပြန်တဲ့သဘောလေးတွေပေါ်လာတာကအကျိုးတကယ်မဲ့ဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေးထိခတ်နေတာကတရားဖောက်ပြန်မှုတွေပေါ်လာတာကအကျိုးဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေးထိခတ်နေတာကတရားဖောက်ပြန်မှုတွေပေါ်လာတာကအကျိုးအလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာလူလာအကြောင်းကျိုးလားအကြောင်းကျိုးပါဗျာအကြောင်းသည်ပိဋ္ဌာအကျိုးသည်ဘုရားအကြောင်းသည်ပိဋ္ဌာအကျိုးသည်ဘုရားပေါင်းလိုက်တော့ပိဋ္ဌာဘုရားဒါပေမဲ့ပိဋ္ဌာဓမ္မကဓမ္မလို့ပြန်ရင်အကြောင်းကျိုးပါဗျာအဲ့ဒါလေးဟုတ်အောင့်နာလေးပေါ်လာတဲ့အလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာနာလာလေးပေါ်လာရင်လည်းအကြောင်းကျိုးပါဗျာဥဒါလေးပေါ်လာရင်လည်းအကြောင်းကျိုးပါဗျာဒါလေးပေါ်လာရင်လည်းအကြောင်းကျိုးပါဗျာရှိတဲ့သဘောလေးပေါ်လာရင်လည်းအကြောင်းကျိုးပါဗျာဆိုင်တဲ့သဘောလေးပေါ်လာရင်လည်းအကြောင်းကျိုးပါဗျာဒါပြန်ဘယ်မှာလေးပေါ်လာပေါ်လာဘလို့ပေါ်လာတာလဲဟဲ့အကြောင်းကျိုးပါဗျာအဲ့ဒါကိုပစ္စတ္ထလက္ခဏာတဲ့ဒေသံဒေသံဓမ္မနာပစ္စတ္ထလက္ခဏာပစ္စတ္ထလက္ခဏာဆိုတာအကြောင်းအကျိုးပစ္စတ္ထလက္ခဏာဘာလဲလဲအကြောင်းကျိုးပါဗျာအဲ့တော့ဘယ်ရှုကလေးပေါ်လာပေါ်လာအကြောင်းအကျိုးတွေကသိသိပြီးတော့မှနာလေဆရာကအရင်ဆုံးရှင်းပြရမယ်ဟုတ်လားမထာရထိုင်ထိုင်ကအရင်မကြည့်ဘူး၃နိုင်ဆက်တိုက်ထိုင်မှု၅နိုင်ဆက်တိုက်ထိုင်မှု၁၀နိုင်ဆက်တိုက်ထိုင်မှုကအရင်မကြည့်ဘူးအဲ့ဒီယုံနံတို့ကြောင်းကျိုးတို့ပညာတို့ပရမတ်တို့အဖြစ်တို့အပြည့်တို့တမထာတို့ဝိပဿနာဒါလေးကိုကွက်ပြတ်တတ်ပြပြရမှာအရင်ဆုံးဟုတ်ပါဗျာအဲ့ဒီလုတ်ခိုင်းရမယ့်ဟာကျတော့မလုတ်ခိုင်းမယ့်နဲ့ဟိုမဟုတ်တာလေးကြည့်ရှာအောင်ဒီမှာတက်တက်လို့စားခိုင်းလို့စားလိုက်မထာရထိုင်လို့ထိုင်တိုင်းမဟာပလင်ချစ်လို့ချိန်ခံကြာဘုပလင်ချစ်လို့ချိန်ခံခိုင်းရမယ့်ဟာမခိုင်းမခိုင်းရမယ့်ဟာဒီခိုင်းတွားပြီးဘောတာတနာဒီတိုင်းပါဆိုဟုတ်ရဲ့လားအာဘုပုံတိတ်တရားတွေညာကဓမ္မတွေအလုံးတရားတွေညာအကုန်လုံးဟုတ်ပါလားဟုတ်ပါဘူးဒါပြလို့ဒီအတူရောင်ကိုအစ်စ်မှထားသွားတယ်တွားပြီးဘောတာတနာကအလုံးရောပါတယ်ဟုတ်ပါဘူးဒါကြောင့်အလုံးမိဘညီကောင်မှာဓမ္မတွေဒါဘုရားကလည်းညာတပြည်ညာလို့တိတိမာမလိုရမလဲကျေးရပါအတူတူကကျေးလို့ရှင်တိတိတော်ဘုရားကြီးအာစကိုင်းဟိုတကယ်အကယ်ဒမီဝိပဿနာစကိုင်းတိတိအကယ်ဒမီဝိပဿနာဌာနမှာအေးတိုင်းမှာဆိုရင်ဒီတဏ္ဍာအပတရားကိုတဏ္ဍပေးတာဆရာဘာပေးသွားလဲပြညာ၃ပါးကိုလက်ခံထားပြီးသွားတာဒီပြညာ၃ပါးကိုဆရာဘုရားအဓိကပေးသွားခဲ့တာတိတ်ကောင်းလားဆရာဘုရားကိုပြောချက်ပါဠိတော်ဒီကဲဆိုရရှင်းပြတော့ပါဠိတော်အထက်ကတီးတာလေကဲလို့ရှင်းတော့ကောင်းလိုက်တာကောင်းလိုက်တာအဲ့ဒီကိုဥစ္စာတော့ဥစ္စာတော့ရအောင်ရှာတာတိတ်ကောင်းတယ်အဲ့ကိုဘုရားကတန်းတော့မေးတာအဲ့ကိုအလုံးနဲ့ကောင်းပါတယ်နောင်လာနောက်သားအာကမ္မထမ်းပြမယ်ဆရာလေးလမ်းမလွဲအောင်ဆိုတော့ဆောဘရားကြီးကပရိယတ်ကြီးနဲ့အညီဒီလိုသွားတယ်ဒီလိုသွားပရိယတ်ကြီးကဒီလိုဆိုထားပါလေအထက်ကဆက်ကဒီလိုဆိုပါလေမဟာဒီကဆရာဒီလိုဆိုပါလေပါဠိတော်ကဒီလိုဆိုပါလေဓမ္မလူကြီးပါဠိတော်ကဒီလိုဆိုပါလေသစ္စာဓမ္မဒီလိုဆိုပါလေခန္ဓာဝကဓမ္မကဒီလိုဆိုပါလေကောင်းလိုက်တာကောင်းလိုက်တာအဲ့မှာတဏ္ဍတက်နေတဲ့ဆရာတော်အလဲတော့ဓမ္မဆရာပြည်သားတယ်ဟုတ်တာလေပြီးဝင်သားလေအဲ့တော့တကယ်ပညာတတ်တယ်ဆိုတော့ဘုရားကြီးကပြန်ပြီးတော့မှတဏ္ဍပို့ချပြတာပြန်လို့ဒီကောင်းတာပဲဒီကောင်းတာပဲအလုံးလေးမပါဘူးဒီနော်တင်ကြပို့ချမဲ့ပုံပေါ်လို့ချက်ချက်တက်မြင်ပြအောင်ဆိုရတကယ်မေတ္တာကုဏချိပါတော့ပြမခံတဲ့တော်80ကျော်တဲ့တိအနာမလူနာနဲ့ဆိုတော့ဘုရားကြီးဒါချူလာချူလာတရားတာဝနာလေးတဲ့ဆိုတော့ဘုရားကြီးဘယ်တော့ရှင်လေးနေတယ်တွေးတာချစ်တာဟုတ်လားဟုတ်လားဟုတ်လားဒီရောက်နေတာတိတ်ညာလို့နေတာ
စရိလူမနေနိုင်တော့ဖြစ်တာအဲ့တော့သွားလို့ပြောပါမလို့ဒီလောက်ဒီပရိယတ်ဒီထုံထုံပေါက်ပေါက်ကြည့်ပြီးဆိုတော့ဘုရားကြီးဒီရှိမှရက်တဲ့အတုအရာကိုပဲကိုယ်ကနှက်တက်နေတယ်ဆိုငါရဲ့ဝင်ကြွေးလို့တာခေါ်လိုက်တော့ဗျာမှန်ပါဗျာဝင်ကြွေးပါရင်ဘုရားတော်ရောက်ကူကယ်လို့မရဘူးဗျာမှန်ပါဗျာအားလို့ပါလေလားဒါကြောင့်ရောက်ကူတရားအမတ်တို့ဖြစ်မှာကြက်ကြက်နနခါခါနနကိုယ်ကိုရှင်းပြပေးမဲ့ဆရာကသမားကဆိုတာအဲလိုချင်းပါဘာလို့ဖះရကလည်းအချိန်ချင်းပေါ်မှာတက်တယ်မတိုက်တွန်းလားတက်တွန်းလားမှန်ပါဗျာဘုန်းဘုန်းကြီးကဘောဘောပေါက်ရတာဟုတ်ပါဘူး။ဒါပြီးယောဂီခန္ဓာကိုယ်ရမှာဘယ်ဓမ္မလေးပေါ်လာပေါ်လာအလွတ်လို့ပေါ်လာအကြောင်းကျိုးလာ။ဟုတ်ပါဘူး။ရှုလုံးကရှုတဲ့ဘောလေးပေါ်လာတယ်။ဟောရှုလိုက်တဲ့ကံလေးကဘယ်လိုဝင်လာလဲ။ဟုတ်ပါဘူး။ဝင်နေတဲ့ဆုံးကတော့တိုးဝင်တဲ့ဘောလေးရှိသေးလား။ရှိပါဘူး။အဲ့ဒါသွားပြီလို့ပြန်ပါဘူး။ပြန်ပါလို့ပြန်ပါဘူး။အဲ့ဒါရှုလုံးကဖြည့်ရှုလို့ပြီးတော့ဖြည့်အဲ့ဒါရှုလုံးကဖြည့်ရှုလို့ပြီးတော့ဖြည့်ဝင်လေလေးမချွတ်ပဲနဲ့ထွက်လေလေးအစာထွက်တဲ့ပုံစံရှိပါဘူး။ဝင်လေမပြတ်ပဲနဲ့ထွက်လေအစာထွက်တဲ့ပုံစံရှိပါဘူး။ရှုတော့ကဖြည့်ရှုလို့ပြီးတော့ဖြည့်ပြတ်သွားပြီပြတ်တလားအစာထွက်တလားအစာထွက်ပါဘူး။ဟောဝင်လေလေးချွတ်ပြီးရင်ထွက်လေလေးအစာထွက်ဆိုရင်အစာထွက်တာကဖြည့်အစာထွက်တာကဖြည့်ထွက်လေလေးလည်းဆုံးသွားရင်တိုးတဲ့ပုံစံရှိသေးလားရှိပါဘူး။ဒါပဲသွားပြီလို့ဖြည့်ပါရရှုလုံးကဖြည့်ရှုလို့ပြီးတော့ဖြည့်ရှက်နေလုံးကဖြည့်ရှက်လို့ပြီးတော့ဖြည့်အဲ့တော့ဝင်နေလေးလဲဆုံးလိုက်သွားရောဣဒ္ဓဝိခုံဝိအရိယတာဝရကောဝေဒနာယပိစိတ္တနိမိရူပာသမိံပိအိသာနုပတိနိသာတိညိနိသာပရိတဝိတိတဏ္ဍာတံသမိနာအဘောကိဏံစိတ္တတာတိမောသမဏောပညာယပရိယောကမဏောသောအာတဝဏံကယအနန္တဝစိတ္တဝိမုတ်တေပညာဝိမုတ်တေနိဒေဝတံမေဘောတိတိတဲ့ပါဠိအဘိုးကြီးပါဠိဟိုယုတ်လို့ပါဠိယုတ်တယ်ယုတ်လို့နားမလည်တော့သိပါလေ။ဒါပေမဲ့အခုပြောနေတဲ့စကားလုံးကဘုံလို့ကိုတိပုဒ်တတ်နဲ့ပြောတာမဟုတ်ပါဘူးဆိုတာကိုနားလည်စေချင်လို့ပါဠိပြန်ပြောကြလိုက်တာ။ရှင်းမလား။ရှင်းပါဘူး။အဲ့ဘုံလို့ကိုတတ်တယ်ရှောက်ချွားနေတာလည်းမဟုတ်ဘူး။ဘုံကြီးလို့ပြောနေတာပါဠိတော်နဲ့အညီပါဠိနဲ့အညီမဟုတ်လို့ယုံရမယ်လို့ဘုံကြီးဆိုချင်တယ်။မှန်ပါဘူး။ခန္ဓာကပြောတာကိုအဓိကတာ။ပါဠိလို့ဆိုအမှတ်တမ်းပါဠိတော်ပါလားမှန်ပါဘူးဒီရမှတ်တာခန္ဓာရဲ့မှတ်တာဘုရားမှတ်တာမှန်ပါဘူးဘုရားမှတ်တာမှန်ပါဘူးဒါပေမဲ့ဘုန်းကြီးညွှန်နေတာကမှတ်တမ်းညွှန်နေတာဗျာအဲ့ဒီမှတ်တမ်းတိုင်းဟုတ်မဟုတ်ဆိုတာဘုရားပြောမှာမှန်ပါဘူးအဲ့ခန္ဓာကပြောတာကိုယောဂီတို့မှတ်မှန်မှန်ဆိုစောင့်ကြည့်နိုင်တဲ့ဉာဏ်ကလေးရဖို့အရေးကြီးတယ်မှန်ပါဘူးခန္ဓာကပြောတာကိုဟုတ်မဟုတ်မှန်မှန်မှန်ခန္ဓာကပြောတာကိုထောင်နိုင်တဲ့နာမြင်နိုင်တဲ့မျက်လုံးဉာဏ်နာနဲ့မျက်လုံးမြင်ပြီးတော့မှခန္ဓာကကြောင်းလဲဖြစ်ပြတတ်တယ်ကိုယ်တိုင်းမြင်ပြီဆိုရင်တော့အဲ့ဒါဝိပဿနာဉာဏ်စဖြစ်ပြီရှင်းမလားတော်တော်ကျောက်ပြားကဘုရားပြောတယ်အနိစ္စလုပ်ပတ်ဒီအနိစ္စပင်အနိစ္စပရိတံဝိတိအနိစ္စလုပ်အနိစ္စလုပ်မှအနိစ္စလုပ်တိမြန်မာလိုပြောတဲ့အခါကျတော့ဝင်နေလို့ဝင်လာတယ်ဝင်လေးဆုံးတော့တိုးဝင်တယ်ပေါ်လေးရှိသေးလားရှိပါဘူးဘာဖြစ်သွားလဲရှိပါဘူးအဲ့လိုပြတာမမြဲလို့ပေါ့ဘာလို့ပြတာတော့မမြဲလို့ပါမမြဲတာပါတော့မမြဲပါအဲ့အဲ့ဒါပဲအနိစ္စလို့ရှိအနိစ္စလို့မှအနိစ္စလို့ဆိုဒါပြောတာပဲရှင်းလားသူကအနိစ္စလို့ပါဒီအနိစ္စပြီးအနိစ္စပဋိသင်္ဝေဒီတရတ္တမပိတာအဘောကိတာဒါကျင်းနေမဟုတ်ဆိုတော့ပြရဲ့တရနှစ်လ1960ခုနှစ်မှာအနိစ္စလို့ရှိအနိစ္စလို့မှအနိစ္စလို့သိလို့သိချောင်းဟောချခဲ့တယ်ဒါကြောင့်ဆက်ဖို့နဲ့ဆရာကပြည့်စုံချာချာကိုဒီရှိကဆရာပါဟောတယ်နောက်ကနေပါလိခုမလားအဲ့ဒါကကျုံတို့ချက်တို့ကိုပြထလိုက်တယ်အဲ့ဒါယောဂီဒီမှာဉာဏ်အောင်ဉာဏ်ဉာဏ်မစဘူးဒါအများကြီးရေးကြည့်ပါလားဒါအများကြီးရေးကြည့်ပါလားဒါကြောင့်မလို့ဟောဒီမှာဥဆောင်ရတဲ့ဒါဥပညာသောတာလို့ဥကိတရာလို့ဟောဆက်ဖို့နဲ့ကလေးပြစ်ဖို့ထားတယ်ဟောတဲ့တရားဆရာကြီးကဥပနိတိယကျက်ကျက်နနာဟောတဲ့လူကလည်းဥပနိတိယကျက်ကျက်နနာဟောဆရာကြီးဥပနိတိယတိုင်းတရားလမ်းကြောင်းကတဲ့မြောင်သွားဟုတ်လားဟာတရားလမ်းကြောင်းလိုက်သွားတရားလမ်းတော့တဲ့မြောင်မှမသွားမမစရာဘာဖြစ်မြတ်စွာဘုရားပြောတယ်အနိစ္စလူပတ်ဒီအနိစ္စတော့လားမရှိတာဘာလဲတော့ရှိတာဘုရားမှာရုပ်ကိုကြားရတာကြားရတာကြားလုံးကဖြစ်တယ်ကြားလုံးကဖြစ်တယ်ဘုရားကြားတဲ့တော့ဘုရားရှိသေးလားရှိတာဘာကြီးရှိသေးလားရှိတာရှိလားရှိပါဘူးအဲ့တော့ဟောကြားတဲ့သဘောလေးပါလားလို့သိရတာတတိယကြားတယ်ဟောကြားစိတ်လေးပါလားလို့ကြားစိတ်လေးပါလားလို့သိရင်တော်တာနော်ဟောမရှိတော့ပါမရှိတော့ပါလားလို့ဆုံးနဲ့ချက်ချတိုင်းရင်
明白了吗？行不啦？行吧。但修修满地人都差，修了多的为了这什么哦？不需要把拉路，说明在抢男人，明白了吗？行不啦？行吧。下雨了嘛？下点下满地的人，屁股都凉不喽，明白了吗？下雨了，比如说下点多的去的啦？去了。还没多久。对了，那别管了哦，没去的话，那就回来给他发了，明白吗？他们啦，他讲修龙啊，皮修来多少东西来啦？皮，下来龙啊，皮下来多少东西来啦？皮，六个人跑出来啦？皮，哎，六个人不跑公司来啦？皮，四个人跑来啦？皮，不管不修了来啦？皮，七个人不跑来啦？皮，不管不修了啦？皮，八个人跑来啦？皮，不管我们掉到来啦？皮，好了，四个人一个人跑到来，七个人八个人挨着我俩，他妈跑了。爷爷叫我妈过来了，哎，你这个你路上几个年轻人哦，有个阿拉尾巴的男人，去到哪里？信啦，我家里喏，咦，哎咯，阿弟来来说，哎咯，皮皮变的啥个喂？敌人呐，都过来，皮皮变的啥个嘞？敌人啊，拜拜奶奶，你那个不认呀？拜拜奶奶，你那个不认呀？啊，不认呀嘞？不认呀？拿们嘞拿嘞，让新家你那个娘家，不然这边你那个爹妈，行不行啊？行啊！那大家们就修罗啊，皮修罗皮罗，皮过年哪里？他们啊，哦，皮过年来哪里？大家们就为了你送来，不晓得吧？这慢慢的嘛，不晓得吧？不晓得。我来送外卖，是吧？这里来送外卖，是吧？这里是外卖，后来我来旅游，这里旅游嘛，怎么着？我来送马路，是吧？这里送马路，是吧？都说明在抢来了吧？都，明白了吗？怎么谈呢？明白了吗？啊，拼呢？拼。修干呢？修干。拼年呢？干。有呢？干。讲呢？就。哎，路哪里啊？对面那个，娘家，对面。不然这边的那个，对面啊，对面。这边的那个，对单一话咱们呢，咱们呢，勒克呢，阿罗贝的话，勒克呢，我们尼加沃的那个，对面，对面那对面，那么这边的那个就来，后面喏，啊，哎，路你那把的，对单一话咱们都没啥，对面的，这才哪个对面，我的对面，勒克呢，我们尼加沃的那。Binya, pahana perinya nama. Tambah ambil lagi sudah kagak. Oh, dah jadi bukan nak tu. Nanti bukan dia ni. Nanti depan lah tu tiga jauh. Teka yang di sini. Pahana perinya. Teka. Apa yang dia guna ni? Nisa binya di bezakan nak buat ina. Nisa binya di kain demi ada sudah itu. Mereka dia guna ni lagi mana? Tadi lah di sini kuat. Baru ni sen. Dia pilih dia telah asalul lah. Asalul lah ni lagi mana? Okey lah, begini sahaja. Ada di sini. Okey lah, begini sahaja. Apa pun yang okey lah, begini pergi dah. Apa pun yang no, tetap begini pergi dah. Kita jauh, kita jauh. Oh, acer makan tu, bawanya tetap. Kena tu, bawa tu, tidak jauh. Tetap ya, begini pergi dah. Orang yang tuh ini dah suruh. Tanda ya, musik kita boleh faham dah le. Pergi dah. Pergi dah, pahana. Pergi dah, pahana. Pergi dah. Sugar yang apa? Tadi hari sugar kita sugar karena alam tak kaya kok, no? Kalau sugar nak kita lupa desa. Mishirawala, oh mishirawala, mishirawala, boleh semua mishirawala, boleh semua mishirawala. Oh, kau yang jauh ni kita bumi ni le, hari tiada perniaga desa, mana desa, desa ni. Kita pun ni ni dah berjalan lama tu ye. Tapi bawali, bawa bawali kita dah. Tapi bawanya tetap sulit kan? Tapi kaya dari sini. Kita ni no tetap ada di sini. Nada asal kita tidak. Ada di sini. Kurang ni kurang ni no. Tanya apa dia? Elu tadi tu mina uzi ke sabu. Shui ni pernah aku pahana perinya. Apa perinya? Pahana perinya. Kau nak le aku tinggi aku. Nyata perinya. Kau
လံဖြစ်ပြနေတာကိုဒိဋ္ဌိနာပညာဖြစ်ပြနေဒိဋ္ဌိကိုပယ်နေတာကိုပါဏာပညာပညာဘာသုံးပါးပညာသုံးတာခြင်းနည်းနဲ့အဲ့ဒီပညာသုံးပါးပါပါပဲနဲ့ရုပ်လပါမှလည်းမရှင်းကြပဲနဲ့ဒီတိုင်းရှိဒီတိုင်းထိုင်ဒီတိုင်းတာအမထားတိုင်းယူပါလားဘယ်နည်းနဲ့မှအရေးအောင်ဖြစ်နေတော့ရှင်းမရှင်းလားရှင်းပါတယ်ဘောပေါက်ရလားရှင်းပါတယ်ဒါကြောင့်ဉာဏ်ရှိမှရှိအကန့်ရှိနေအချိန်မကုန်ကြပါစေနဲ့ဒီလောက်ဒီပရိယတ်ဒီသာသနာတော်ကြီးထောကားနေတဲ့အချိန်မှဒုဒ္ဒရောကောင်းဒီစစ်စစ်မှန်မှန်သွားကြဖို့မလိုဘူးလားဘုရားရှင်ချစ်ပြက်လည်းမြင်ဒိဋ္ဌိလည်းမြင်ပြောချစ်ပြက်လည်းမြင်ဒိဋ္ဌိလည်းမြင်ချစ်ပြက်ကဘာသစ္စာဘုရားသစ္စာဒီတဲ့ဉာဏ်ကဘုရားသစ္စာဒီသွားတဲ့ဒိဋ္ဌိသုံးပြီးတော့ဝိသိကိစ္စကဘုရားသစ္စာဘုရားလေးနေကင်းနေတာကဘုရားသစ္စာသစ္စာမနဲ့ချက်ဒိဋ္ဌိချစ်ပြက်လည်းမြင်ဒိဋ္ဌိလည်းမြင်သစ္စာသစ္စာဖြစ်တဲ့လည်းမြင်ဒိဋ္ဌိလည်းမြောသစ္စာလည်းစာဖြစ်တဲ့လည်းမြင်ဒိဋ္ဌိလည်းမြောသစ္စာလည်းစာအဲ့လိုအချိသုံးပါးညီနေမှာအိမိနာပန္နာဉာဏ်နေနာသမနာကတောဝိပတ္တောဗုဒ္ဓသာတိလတ္တကောလတ္တပရိသောနိယတကတိကောသုလဘောဓပန္နနာမဟောတိဒါသုလဘောဓပန္နသုနိညမလိုပြောရင်တေချာဘောဓတာပန္နတိမတ်ပုဂ္ဂိုလ်ရဲ့ရှုနိတေချာဘောဓတာပန္နတိမတ်ရှုနိဆိုတာဒီလိုစနစ်ပါလေအခြေခံမူဝါဒတွေပါလေဉာဏ်ရှုမှရှုကံရှုမဟုတ်ဘူးဒီမူဝါဒနဲ့ဒီစနစ်ကိုဘယ်သူပေးကြတာလဲဘုရားပေးကြတာဘုရားဒီကဘယ်သူပေးကြတာတော့ဘုရားပေးကြတာဘယ်သူပေးကြတာတော့ဘုရားပေးကြတာဒီဘုရားပေးတဲ့အချိန်တိုင်းသွားရင်တော့ဘုရားလိုရောက်တဲ့နေ့ကရောက်မှာပေါ့ရှင်းလားဒီမူဝါဒတွေဘာတစ်ခုမှမပါဘဲနဲ့ရရှုမှရှုအကန့်ရှုနဲ့ရောက်လို့ရင်ခိုင်းတဲ့နာကိုမခိုင်းမခိုင်းတဲ့နာကိုခိုင်းအဓိကထားမှာကိုအဓိကမထားအဓိကမထားမှာကိုအဓိကထားဟုတ်မလားအဲကြောင့်လည်းဒီမှာဂျူဂျူပေါ်တော့ချက်လာတယ်ဖြစ်ကုန်ပြီဟုတ်မလားကြောင်တယ်လို့ကြောင်တယ်လို့ဖြစ်ကုန်ပါအဲ့ဒါမြန်တဲ့သတိသာရလို့မက်လို့လို့ပို့လို့လို့ကိုဆရာကပေးတယ်လို့ဒီဆရာကပေးတယ်မှတ်ထားရုပ်လို့မက်ကြပြီပုံကြပြီဓာတ်ရိုက်ပြောနိုင်တာဖျားမှတပါဘူးမှမပြောနိုင်ဘူးအဲ့ဒါပြောပြီးရေးချလိုက်တယ်ပြောတဲ့သူကလည်းလူလိန်နဲ့ဘောရလားအဲ့ဒါကိုသာယာရင်လည်းငါအလိန်ခံလိုက်ရတာမှားလိုက်တော့ပြပြကာကာပြောတယ်လို့မှန်ရှင်းမလားဒီမှာလားဘုရားစံဝင်နေတာဒီလိုနေစတဲ့မှန်မှန်ကန်ကန်လိုချင်လို့လားမဟုတ်လားဟုတ်ပါဘူးဓမ္မရတိဆရာတော်ချောလို့လာလာနေစတဲ့လိုချင်လို့လားဒီနေစတဲ့လိုချင်လို့ဓမ္မရတိဆရာတော်ချောလို့လာတယ်ဒီမှာတယောက်မှမရှိပါဘူးဘယ်တော့ယုံဆိုးနေတာပါလဲဟုတ်လားကဲကောင်းပြီဗျာဒါအခုကမောဘုံမှာလည်းရုံးစ1500ရှိတယ်အခုရန်ကုန်မှာယောဂီ800အာမနေ့ကဖွင့်ပွဲရန်ကုန်မှာလည်းပဲအဲ့တော့ဥမာယောဂီ1500ကိုပြစ်ပြီးတော့မှဘုန်းကြီးကမန္တလေးကိုအတင်းကြီးချလာနေစားတော့ရှင်မရရဲ့မတော်ပါရွှေလို့ပြစ်ထားတော့မှလားဗျာဟိုလာပြန်လာမှာပါအဲ့လိုခဏလေးပါအဲ့လိုမန္တလေးကယောဂီတော့ညနာလေးသွားပြမတရားလေးသွားဟောမှာဟာတရှင်မရလေးတဲ့မောဘုံကယောဂီကိုပြစ်ပြီးတော့မန္တလေးကယောဂီဆိုပြီးသွားနေတာပဲလေဒီကသားနဲ့သားကုန်းကကန်းသားပြီးတော့သားပြီးပါပဲလို့မန္တလေးကယောဂီကိုပြိုင်မျက်နှာလေးပြချင်လို့အာမန္တလေးယောဂီသိချင်လို့လို့ပြင်းချင်လို့လို့အဲ့ဒါဟုတ်ပါပြီ။ရှင်ကြရတဲ့သာသမီကြီးတူတူတဲ့မန္တလေးကယုံနေပို့ချင်တာ။ကြားလို့လဲဆိုလဲဆင်းပြီးတော့ချက်တယ်ချက်တယ်ချက်တယ်ဟေး။အဲ့ဒါဘလောက်ချက်တော့ဟိုဘလောက်ချက်တော့စားပြီးတော့ခံပြေးချင်တယ်။စားပြီးတော့မှလည်းစားမလား။စားမလား။အဲ့ဒါပဲရှင်ကဘာကြီးတာ။ညချက်တော့မှခံပြေးလို့စားပါပဲ။ဒီလေကဘုရားသိပြီရုပ်လို့နာလည်းသိခြင်းနဲ့သိခြင်းနဲ့တတ်သိခြင်းနဲ့ဟုတ်လားဟဲ့လမ်းတွေကောင်းအောင်အလမတန်ဆိုရင်ပါလေဒါကဘုံဘုံပြောတာကိုကြည့်လဲမယုံပါနဲ့ခန္ဓာပြောတာကိုယုံပါခန္ဓာဘာပြောလဲဆိုတာကိုစောင့်ကြည့်နိုင်မှဖြစ်ပျက်ကိုမြင်မှရုပ်လို့ဝိပဿနာဆက်ဖြစ်တယ်လို့မှတ်ပါရှင်းမလားဒါကဖြစ်ပျက်ပြောင်းလဲနေတဲ့ခန္ဓာကြီးကဘာသက်စရာဘုရားသစ္စာဘာမှမရှိတော့ပါလားရှိတော့ပါလားဆုံးနေတဲ့ခြံတဲ့ဉာဏ်ကအဲ့ဒါကတိကလည်းဒိဋ္ဌိသုံးမျိုးနဲ့ဝိသေကိစ္စကဘုရားဘုရားရဲ့ချုပ်ရည်ရတဲ့ဟာကဘုရားသစ္စာကိုမြဲခြင်းဘုရားရှင်နေတော့ဒီတိုင်းကတော့တက်တက်နက်နက်တိတိမိမိစတဲ့တကြတာရှုနိုင်ငါတို့ဒီကွာတော့လာပါတီကိုတီရမယ်လို့ဆုံးတဲ့ချက်သာဓုခေါ်ဓုခေါ ဓုခေါ်အလုံးကိုဤချမ်းမှချင်းစီချမ်းသာခြင်းခရိယာနှလုံးအိပ်ကြီးကြည်လင်တန်ရှင်းခြင်းနဲ့ပြည့်စုံရပြီလေ
ဒီဘဝဒီခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်ဉာဏ်သူတော်ကောင်းယတနာအရိယာအစစ်ကြီးဖြစ်နိုင်ကြပါစေဗျာ